အားလုံးပဲမင်္ဂလာပါခင်ဗျာ AG Audio Book Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့လည်းပြည့်စုံကြပါစေလို့နှုတ်ခွန်းဆက်သလိုက်ရပါတယ်ခင်ဗျာအခန်းကကိုယ်ဖို့တို့ကျွန်တော်တောင်းပန်ပါတယ်ဗျာကျွန်တော်ကြောင့်ဒီလိုဖြစ်ရတာနေနေပါသိငါဘာမှမဖြစ်ဘူးအခုချိန်မှာငါစိတ်ကိုဖြေလျှော့ပေးနိုင်လားခြိုက်ဟုံပဲရှိတယ်ခန္ဓာမခြိုက်ဟုံရင်ကိုမောင်းကွာပြီးရင်ငါ့ကိုချထားခဲ့ပြီးတာနဲ့ China Stand ကိုသွားပြီး Lobby ကိုပြောလိုက်ဒီညခြိုက်ုံကိုငါအလုပ်ပေးမစင်းဘူးလို့ကားကမော်တင်ကန်းနာမှတစ်သားတန်လျားစီတို့ဥတီလိုက်သည်ထိုတစ်သားတန်လျားတွင်ခြိုက်ုံကသူ့တငယ်ချင်းမက်တောင်းနှင့်အတူအခန်းတစ်ခန်းငါးကနေထိုင်ခြင်းဖြစ်သည်ခြိုက်ုံသည်တျို့သွေးတဝက်ပါသည့်အစ္စလမ်ဘာသာဝင်မကိုမာလေးဖြစ်သည်China Stand Hotel တခုလုံးတွင် China Stand Hotel တခုလုံးတွင်နာမည်အကြီးဆုံးဟိုတယ်မယ်လည်းဖြစ်၏ဒါဖြူဖြူနာရန်ဆင်းဆင်းမျက်နှာဝိုင်းဝိုင်းတွင်စပင်မှောင်မှောင်ကောက်ကောက်ကလေးများတွဲကျနေသည့်ဆွဲဆောင်မှုရှိသောအလှပိုင်ရှင်ဖြစ်သည်ခန္ဓာကိုယ်ကအနည်းငယ်ဝါဖြိုးသည့်ဘက်ရောက်တော့လဲယောက်ျားများအကြိုက်အနေထားတွင်ရှိနေသည်ခြိုက်ုံကအပြောအဆိုအယူအယတွင်လည်းတစ်ဖက်ကန့်ခတ်သည်လမ်းရောဖိုတို့၏အချစ်တော်ကလေးပင်ဖြစ်သည်လမ်းရောဖိုတို့လာမည်ညဆိုရင်ခြိုက်ဟုံကိုမြည်သူမှမထီရဲဟိုတယ်ပိုင်ရှင်တရုတ်လော်ဝီကခြိုက်ဟုံကိုတီးဆက်အခွင့်ရေးပေးရသည်ခြိုက်ဟုံတို့တန်လျာရှိတွင်မော်တော်ကားရပ်လိုက်သည်ဖိုတို့စင်နာဒီကိုတဲတန်းရှိဘုံပိုင်ကောင်းတွင်ရေချိုးနေသောမက်တောင်းကလှမ်းမြင်လိုက်၏ဟဲကိုဖိုတို့ကြီးလာတဲ့တော့ဒါဆိုရင်တော့ဒီနေ့အတောင်းဆိုင်ကိုဆော့ဆော့သွားမှရတော့မယ်ထင်တယ်ရှင်မတောင်းကလှမ်းစနောက်လိုက်သည်ဖိုတို့ကနောက်တို့လှဲ့ကကန္နမာကိုလက်ပြလိုက်ရင်ဟေးကန္နမာခဏဆောင်ပေးလိုက်ကွာပြီးရင်မတောင်းကိုတခါတည်းခေါ်သွားပြီး China Stand ကိုဝင်ပို့ပေးလိုက်ကန္နမာတောင်းကြီးကရေစိုးသမီးချင်းရဖြင့်စုပ်ပြေထင်ရှားနေသောမတောင်းကိုတစ်ချက်လှမ်းကြည့်ပြီးခေါင်းညှိပြလိုက်သည်ကဲမတောင်းကန္နမနဲ့လိုက်သွားဒါနဲ့ရှေ့ကန်းကထိုင်တော့နောက်ကထိုင်ရင်ကျုံညီဘာသိန်းကစိတ်ပစက်မြောက်လက်မို့မက်တောင်းကခေါင်းကန်းဒရိုက်ဘာနေရာတွင်ထိုင်နေသောကန္နမတောင်းကြီးကိုလှမ်းကြည့်လိုက်သည်ကန္နမတောင်းကြီးသည်လမ်းမတော်ဖိုတို့၏ငယ်တငယ်ချင်းလူမိုက်ကြီးဟုနာမည်ကျော်သူဖြစ်သည်သို့သောရုပ်ကြည်ုံဖြင့်လူမိုက်ဟုထင်စရာမရှိအသားဖြူဖြူနှုတ်ခမ်းပါပါဖြင့်စပင်ကိုနောက်လန်ဖိထားလေးရှိပြီးဟောလိဝုဒ်ကောင်းပိုင်ဇာတ်ကားများထဲမှမင်းသားအလားပင်ကနမတောင်းကြီးဤထူးခြားချက်မှာဖိုတို့အပါအဝင်အခြားလူမိုက်များလိုပြစ်ဒဏ်စာများနှင့်တိတ်မရှုပ်ထွေးတတ်အရက်ဆိုရင်လဲထူးထူးခြားခြားရန်ကိုသာတောက်တက်လေးရှိသူဖြစ်သည်တစ်ချိန်ကတောင်းကြီးသည်ရန်ကုန်ကုန်းကျံမူတာကြီးမှရွှေကုံဖျားသို့ကနမပန်းများပို့ပေးရသည့်ခြားတိတ်တယောက်ဖြစ်သည်သူကန္မာပန်းများတဲ့ကတွန်းလာသည့်ခြေကာလီကိုဘူကာပြားတို့၏လန်ချားနှင့်မတော်တဆတိုက်မိကြရာဘူကာပြားကတောင်းဤအားလက်သီးဖြင့်ဝင်ထိုးသည်လန်ချားသမားကလည်းဒုတ်ဖြင့်ဝင်ရရာတောင်းဤကဒုတ်ကိုပြန်လုပြီးရိုက်သည်ဖြင့်ဘူကာပြားမှခေါင်းပေါက်သွားခဲ့ပြီးလန်ချားသမားပွေချင်းပြီးတည်သွားခဲ့သည်ထိုစဉ်ကတောင်းဤအသက်မှာ15နှစ်သာရှိသေးရာကလေးထောင်ဘော့စတယ်သို့ပို့လိုက်ခြင်းခံရသည်သုံးနှစ်ကြာတွင်တောင်းဤပြန်လွတ်လာပြီးဥဖိုတင်ဤရှင်သေးဘက်စကားများတွင်စပယ်ယာလိုက်ရာမှဖိုတို့နှင့်အရင်ဆုံးငယ်ပေါင်းများဖြစ်လာကြသည်ဖိုတို့သည်လမ်းမတော်ဖိုတို့ဟူသောလူမိုက်အတ္တိဘွဲကိုခံယူခဲ့သည့်လမ်းတစ်လျှောက်တွင်ကန္နမာတောင်းဤကအဓိကနေရာမှပါဝင်ခဲ့သည်ကြီးထိုသို့သောရုပ်ရည်နှင့်မလိုက်သည့်လူမိုက်ချောလေးမောင်းသည့်ကားကိုဘေးမှလိုက်စီးရမည်မှာမတောင်းအဖို့ရင်ခုန်စရာတစ်မျိုးပင်မဟုတ်လားမတောင်းထမင်းရင်ရှားဖြင့်တန်လျာအတွင်းသို့ဝင်သွားချိန်တွင်ခြိုက်ဟုံကအိမ်နေရင်းအဝေးစားဖြင့်ထွက်လာသည်အကိုကြီးလာလာခြိုက်ဟုံကရေချိုးမလို့လုပ်နေတာအကိုကြီးအတန်ကြားလို့အဝေးစားပြန်လဲရသေးတယ်ဒါဆိုလဲအခုရေမြေမြေချိုးခြိုက်ဟုံပြီးရင်ငါ့အတွက်ဝီစကီတစ်လုံးနဲ့ဘဲကင်တစ်ချမ်းထော်လီဂိတ်နားမှာတော့ဝယ်ပေးဦးငါတင်ရဒီမှာအိမ်မှာဟုတ်မတောင်းကသူ့ဘေးနားတွင်လက်တစ်ဖက်ဖြင့်ကာမောင်ရင်
စကရပ်ဖွာနေသောကဏ္ဍမှာကိုတစ်ချက်တစ်ချက်ခိုးငင်းနေသည်အတောင်းဟိုအကင်ဆိုတဲ့တရုတ်မလေးကအတောင်းတို့စီရောက်တာမကြသေးဘူးမဟုတ်လားနောက်ခန်းတွင်ပါလာသောဘာသိန်းကစကားဆသည်ဟုတ်တယ်ကိုဘာသိန်းအဆွေကအရင်က Universal Hotel ကလေဟိုဘက်မှာပုံနာဘာတော်တစ်ပည့်သူ့အရင်လင်ဟောင်းကလိုက်လိုက်လာပြီးပြဿနာရှာနေလို့ဒီဘက်ပြောင်းလာတယ်ပြောတယ်။အော်သူကလင်းနဲ့လားအမလီကိုပါသိန်းရဲ့ယောက်ျားတကာနဲ့ပုသက်ချော့မြုံနေရပြီးတခါတခါညပါအေးရတဲ့ကျမတို့ဘဝကိုရှင်ကလင်းရှိမရှိခွဲရင်သေးတာလားကျမဆိုရင်လင်းတွေပေါ်လို့ရှင်တညတာခဏတာလင်းတွေပေါ့အဲ့ဒါကျမတို့ဘဝပြီးပဲလေအထင်သေးတဲ့လူတွေကသိမှာပေါ့ရှင်ဘယ်တက်နိုင်မလဲမတ်တောင်းကစကားပြောရင်ကားမောင်းနေသည့်ကဏ္ဍမတောင်းကြီးကိုမျက်စပြပြလိုက်သည်ကဏ္ဍမတောင်းကြီးကတော့စစ်ကရက်အဖွာမပြက်ပဲကားကိုသာဂရုတစိုက်မောင်းနေသည်မားချက်လမ်းပေါ်မှလမ်းမတော်စကူလမ်းဘက်သို့ချိုးအခွေတွင်ကားကိုအရှင်လျှော့လိုက်သည်ညနေခင်းပြပြလင်းအောက်တွင်လမ်းလျှောက်လာသောလူတစုမှကားကိုလမ်းထွက်ကာတားလိုက်သဖြင့်ကဏ္ဍမကရက်ပြလိုက်သည်အသားဖြူဖြူနှခေါင်းပြပြသဘင်ဘုကေအလေခွင်းနှင့်လူတယောက်ကမတောင်းရှိရာဘက်သို့လာပြီးပရင်းပေါက်တွင်တင်ထားသောမတောင်း၏လက်မောင်းသားကိုဖြတ်ကနေလှမ်းကင်ညှစ်လိုက်သည်အတောင်းမှတ်တယ်ကိုယ့်ကိုမမှတ်မိတော့ဘူးလားကြော်တင်းလေကြော်တင်းမတောင်းကလက်ကိုဖြတ်ကနေရုပ်လိုက်သည်ကဲမမခင်ဗျဧည့်သည်တွေရှိရဆိုလဲစင်းပြီးဧည့်ခံလိုက်ပါဗျာကြွတို့မှအချိန်မရှိဘူးကဏ္ဍမတောင်းကြီးကမတောင်းကိုလှမ်းကြည့်ပြီးပြောလိုက်သည်။"အိုးမဟုတ်တာရှင်။ဘယ်ကကလေးကွာတွေမှမသိ။"ဘာ?စောက်ဖာတယ်မ။နင်ကငါ့ကိုဘာပြောတယ်"ထိုသူကကြောပြောဆိုဆိုဖြင့်မတောင်းကြီးလက်မျိုးကိုညှစ်ကိုင်လိုက်သည်။ကြောစမ်းဖာတယ်မ။ကြော်သင်းကိုနင်ကဒီလိုတော့ပြန်ပြောရတယ်ဟုတ်လား။ရင်ကငါ့ဟာဆုတ်နေတဲ့ကောင်မကရာရာဆဆ။ကဏ္ဍမတောင်းကြီးကအင်းညီအောင်ပခုံးပေါ်တွင်အမြဲတမ်းလွှဲထားသောချင်းရိုးကိုအသာရထုတ်ကာဘယ်ဘက်လက်တွင်ရစ်ကိုင်းလိုက်သည်ထို့နောက်ကားတကားကိုဖွင့်ပြီးမတောင်းရှိရာဘက်သို့ဆင်းလာ၏ဟဲ့ကောကဏ္ဍမတောင်းကြီးကတစ်ချက်អော်လိုက်ပြီးမတောင်းကြီးလက်ဘင်းကိုညှစ်ထားသောကြော်သင်း၏လက်ဖြံကိုချင်းရိုးဖြင့်ရိုက်ချလိုက်သည်နှောက်ခေါထားသောချင်းရိုးဖြစ်သဖြင့်လက်ဖြံတွင်ပတ်မသွားဘဲတံကန်ထွက်လာချိန်တွင်ကြော်သင်းကနာကျင်စွာညှဉ်းညူရင်းနောက်တော့ခုံဆုပ်သွားသည်ရုတ်တရက်မှုကြော်သင်းနှင့်အတူပါလာသည့်လူငါးဦးမှမှင်တက်နေကြသည်အောက်ပေါ်သောရိုက်ချက်ကြောင့်ကြော်သင်းလက်ကိုရုတ်တရက်လွတ်လိုက်ရပြီးနောက်တော့ဆုပ်လိုက်သည်ဘာသိန်းကလည်းကားပေါ်တွင်အတင့်ပါလာသည့်တန်တို့ကိုကင်ကာတကားဖွင့်ဆင်းလာ၏ဟာဆရာကနမဘာဖြစ်တာလဲဘာဖြစ်တာလဲထို့စဉ်အနီးနားလက်ဖက်ဆိုင်တွင်ထိုင်နေသောလူငယ်များပြေးထွက်လာကြသည်ထိုလူငယ်များကဖိုတိုတို့အဖွဲ့မှလူငယ်များပင်အချင်းလေးမဟန်မှန်းသည့်သဖြင့်ကြော်သင်းနှင့်သူ့အဖွဲ့မှအသာလစ်ပြေးသွားတော့သည်ဒီမှာကွာငါကားပေါ်ပါလာတဲ့အမျိုးသမီးကိုဒီကောင်လေးစော်ကားနေလို့အဲ့ဒါဘယ်ကောင်နေလဲကွာအဲ့ဒါတလိုင်းလေးကြော်သင်းနေဆရာပုံနာဘာတော်တပည့်တွေလေ28လမ်းထိပ်ကဘားဆိုင်မန်နေဂျာပေါ့ဩတလိုင်းလေးကြော်သင်းဆိုတာဒီကောင်ကိုဟုတ်တယ်ဆရာဒီနေရာကပုံသားကြီးနေရာနဲ့နေဆက်ဆိုတော့ကျွန်တော်တို့သူတို့နဲ့ဒီလိုပဲခက်တက်နဲ့နေကြရတာအခုတော့ဆရာထွက်လာမှဆရာမန်းတိတို့ကျွန်တော်တို့ဝင်လာတာပဲဟုတ်ပြီဟုတ်ပြီညီလေးတို့တိတ်ကဲယူရစေဟဲ့ကဏမကလူငယ်များအားယူပြီးငွေအချို့မုံမိုးပေးခဲ့ပြီးကားဝတ်တက်ဆက်နှုတ်လိုက်သည်မတ်တောင်းကခအေးပုံစံဖြင့်စစ်ကရက်လိတ်ကိုထုတ်ကာဖွာနေ၏အမိမင်းတို့လိုဟာတွေတဲရှုပ်ပါလားမစီမဆိုင်ငါတို့ပါကြွိုင်တော့မလို့ဘယ်သူကရှင့်ကိုကြွိုင်ခိုင်းနေလို့တော့ရှင့်ဟာရှင့်အောက်ဆင်းသွားပြီးတော့ဟာငါမျက်စိရှိမှမင်းကလေးတယောက်ကိုလေဝဲညှစ်နေတဲ့ကောင်ကိုငါကဒီတိုင်းထိုင်ကြည့်နေရမှာလားအော်ရှင့်မှာဒီလိုကိုကျင်းစာတတ်တဲ့နှလုံးသားတော့ရှိသေးသားနော်ကဏ္ဍမတော်ကြီးကတောက်တစ်ချက်ခေါ်ပြီးကားကိုစက်မောင်းနေ၏နောက်တွင်ပါလာသောဘာသိန်းကတော့သူတို့နှစ်ယောက်အဖြစ်အပျက်ကိုကြည့်လျက်ပြုံးစီစီ
ကိုကြီးဖို့တို့ကိုကြီးဖို့တို့ဘာသိန်းတန်ကြောင့်ဖို့တို့မျက်လုံးကိုဖွင့်ကြည့်လိုက်သည်အမောင်အဒီဘာမှမမြင်ရဖို့တို့ကမျက်နှာပေါ်တွင်အုပ်နေသောခြိုက်ဟုံဤဇာဘော်လေးကိုဆွဲဖယ်ပြီးထလိုက်သည်မြားကဝင်လာသည့်ရခိုင်ပစိုးကိုမှုရချင်းရင်မှယူကာခေါင်းမှဆွတ်ချပြီးအခန်းပြင်သို့ထွက်ရန်ပြင်လိုက်သည်အခန်းပြင်သို့အထွက်တွင်မြားကတောက်ထားသောဝီစကီပိုင်ပလင်းကိုဝင်တိုက်မိသည်တကားချက်ကိုဖြုတ်ပြီးဖွင့်လိုက်သည်အေးဘာသိန်းဘာလို့ရေးကြည့်နေရလဲကွာငါငါထပြန်လာမှာပေါ့ရီးရဖြစ်နေရလားဘာသိန်းကလေကားရင်းတွင်ထိုင်လိုက်ပြီးအမလေးကိုကြီးဖို့တို့ရဲ့ကျွန်တော်ကစေရနာနဲ့လာတာပါဗျာခမရဲ့မြားနဲ့မောင်လေးဖြစ်လာတာပါဟဲ့အောင်ငါ့ကိုလေးပဲတဲ့ဝိထုတွေကစကားတွေလာပြောမနေနဲ့ဘာဖြစ်လို့လဲပြောကျွန်တော်အခုပဲတော်တော်များခေါ်လို့ကိုကြီးဖို့တို့ရဲ့အချစ်ကလေးမတင်မြအိမ်ကပြန်လာတာအေးအဲ့ဒါဘာဖြစ်တော့အဖွားကြီးကမနေ့ကညနေကအာလူသီးကိစ္စတောင်းမရင်ဘာကောင်လာကြရင်မတင်မြတငယ်ချင်းတစ်တိုက်တောင်မျိုးပွဲသွားမယ်အကြောင်းပြောတယ်ခွမ်းလိုပဲအဲ့ဒါနဲ့ငါလာနှိုးစရာလားဟာမဟုတ်ဘူးဗျအဲ့ဒါအဖွားကြီးကကိုကြီးဖို့တို့နဲ့ကျွန်တော်ကိုအဖို့ထဲပေးလိုက်ခြင်းနဲ့တဲ့ဟိုပွဲကကြမ်းကြမ်းရမ်းရမ်းမှုကိုကြီးဖို့တို့ပါတယ်ဆိုမှမတင်မြကိုလွတ်မယ်တယ်ဗျဖြစ်ပါမလားကွာဒီအမကမလွယ်ဘူးဟာဘာလို့မဖြစ်ရမှာလဲကိုရအကိုလက်ခီးတွေဘာတွေမထွက်ဖြစ်တာကြာပြီပဲလောက်ပါလက်ဦးလေးထွက်တူးကြတာပေါ့အေးပါဘာသိန်းဟာအေးပါနောက်3လကြာမှာကိစ္စများငါ့ကိုအရင်တည်းကြီးလာနှိုးရလားဟာကိုကြီးဖို့တို့ဝမ်းသာစီစဉ်လို့ပါဗျာအေးအေးဒါဆိုလဲငါအင်ကြီးတွားဝတ်လိုက်အောင်မယ်ခဏဆောင်အောင်တခါလဲမင်းနဲ့ပြန်လိုက်ခင်မယ်ဖို့တို့ကမျိုးကြွစွာဖြင့်အိမ်ထဲလှည့်ကအင်ကြီးကိုယူရန်အခန်းထဲသို့ဝင်လိုက်လေသည်အခန်းထဲတွင်ခြိုက်ဟုံကငုတ်တုတ်ထိုင်လျက်နင်နိုးနေတာလားခြိုက်ဟုံကိုကြီးထသွားပြီးပလင်းကိုဝင်တိုက်ကလေးကခြိုက်ဟုံနိုးနေတာပါရော့ရော့ဒီမှာအကိုကြီးရဲ့အင်ကြီးဖို့တို့ကခြိုက်ဟုံကမ်းပြီးတော့အင်ကြီးကိုကျဲသည်တက်လိုက်သည်ထို့နောက်အိတ်ကထဲမှဘာလာသောရူပီးငွေ30ကိုခြိုက်ဟုံလက်ထဲသို့ထည့်ပြီးအပြင်တွင်စောင့်နေသောဗာသိန်းထံသို့ထွက်လာခဲ့သည်ခြိုက်ဟုံကဖို့တို့၏ကြောပြင်ကိုငေးလျက်လက်ထဲတွင်လည်း30သောရူပီးငွေကိုစုပ်ကန်လျက်သို့သောခြိုက်ဟုံ၏မျက်ဝန်းတွင်မျက်ရည်တို့ကဝေ့တည်မနေပါခြိုက်ဟုံသည်ခြိုက်ဟုံသာဖြစ်နေရမည်မဟုတ်ပါလား1928ခုနှစ်ဩဂုတ်လ3ရက်မြမပြက်ကရင်အလိုရဝါကောင်လှပြည့်ကျော်3ရက်နေ့ရန်ကုန်ဘူတာကြီးမန္တလေးရန်ကုန်အစုံရထားပေါ်မှလမ်းမတော်ဖို့တို့ညီဖြစ်သူဘာသိန်းနဲ့ကန္နမတောင်းဟီရိုအားဆံဘကကားဖြင့်လာရောက်ကြသည်ဆံဘသည်ကားမောင်းတက်ခါစားဖြစ်သည်ဖြင့်ကားမောင်းရသည်ကိုအလွန်တက်ကြွနေ၏ကန္နမမင်းမောင်းပေးလိုက်ကွာဖို့တို့ကထိုးသို့ပြောလိုက်သည်ဖြင့်ဆံဘကမကြည်မနှက်ဖြစ်သွားသည်ဦးဖို့တို့ရာအခုအကိုတို့ကိုလာကြည့်ရလဲကျွန်တော်မောင်းလာတာပါမင်းကငါ့ပြန်ပြောနေရလားဆံဘဆံမငြိမ်သွားသည်ကနမတောင်းရင်ကဒရိုင်ဘာနေရာတွင်ဝင်ထိုင်ပြီးဘေးတွင်လမ်းမတော်ဖို့တို့ကထိုင်သည်နောက်တွင်ဘာသိန်းနှင့်ဆံမဘာသိန်းမင်းလောက်တာနဲ့တောင်မျိုးပွဲမှာဟိုဟာမာလေးနဲ့ငါနဲ့ထက်ပြဿနာတက်တာပဲဖတ်တင်နေနော်ဟေ့ကောင်ကိုကြီးဖို့တို့ကလူမိုက်ပဲလှုပ်ရဲတာညာပိုးတဲ့နီးကြညံ့ချက်ကိုဗျဟူးငါမတင်မြကိုချစ်တယ်သဘောကျတယ်ကွာအဲ့ဒါပဲသိတယ်ဟိုလိုဒီလိုညာပိုးတော်တွေငါမလုပ်တတ်ဘူးကွဒီတက်တော့သူနဲ့ငါမဖြစ်နိုင်ဘူးထင်ပါတယ်ကွာစိတ်ချပါဗျာကိုကြီးဖို့တို့မတင်းမြနဲ့ညာကိုညာရမယ်ကျွန်တော်တောင်းတာထားဒီခွေးကောင်ကတော့ပြောပြမိကနမကြီးငါတော့ဘယ်ဆက်ကြောက်ကြမလဲမသိဘူးကားကလမ်းမတော်15လမ်းထက်ရှိဖို့တို့တီးတန့်ဝယ်ထားသောအိမ်ရှိတွင်ရက်လိုက်သည်ဝယ်လာတဲ့လက်ဆောင်တွေအမေစီကျွန်တော်တော့ပို့လိုက်အောင်မယ်ကိုကြီးဖို့တို့ဘာသိန်းကလက်ဆောင်တို့များကိုဆွဲကာကားပေါ်မှာဆင်းသွား၏လမ်းမတော်ဖို့တို့ကိုသူ့တပည့်များကအသင့်စည်းကြုံနေကြသည်ဆရာဖို့တို့ခုနပဲခြိုက်အောင်ဒီကိုလာသွားတယ်ကိုကြီးပြန်လာရင်ချိုင်းနာစတန်ကိုခဏလာပါဦးနဲ့ကောင်မလေးမျက်နှာလည်းသိမ့်မကောင်းဘူး
ဟာဘယ်ချိန်ရှိသေးလို့သူကလောက်ဆိုကြီး China Stand ကိုရောက်နေတာတုန်းကအေးအေးခဏနေမှာသွားကြည့်လိုက်မယ်တောင်မျိုးဘွဲတွင်မတင်းများနဲ့တစ်ချိန်လုံးကရော့ကစားဖြစ်ခဲ့သည့်အတွက်ဖိုတိုစိတ်များရှုပ်ထွေးနေသည်ငါရေချိုးလိုက်အောင်မယ်ပြီးရင်ငါချက်ုံစီသွားမှဖြစ်မယ်သူတစ်ခါမှဒီလိုငါစီလိုက်လာဘူးတော့မဟုတ်ဘူးတခုခုပြဿနာရှိလို့သာပဲကဏမမင်းပင်ပန်းလာလို့မလိုက်ချင်လည်းရတယ်ငါစံဘောက်ကိုခေါ်သွားလိုက်မယ်အေးရထားစီးလာရတော့ပင်ပန်းနေကွငါဒီနေ့တော့နေခဲ့မယ်ဖိုတို့ရမင်းโอเคတယ်နော်ဖိုတို့ကခေါင်းငိမ့်ပြပြီးရေချိုးရန်အခန်းအတွင်းသို့ဝင်လာခဲ့သည်တနအိခန့်ကြာတွင်လမ်းမတော်ဖိုတို့နှင့်စံဘောက်တို့သည်မော်တော်ကားဖြင့် China Stand Hotel သို့ထွက်ခဲ့ကြသည်မန်နေဂျာကျင်မောင်ရောပိုင်ရှင်လောက်ယူပါမျက်နာမကောင်းကြလောက်ယူဘာတွေဖြစ်နေကြတာလဲဟိုတယ်ပိုင်ရှင်လောက်ယူကိုဖိုတိုကမေးလိုက်သည်ဆရာကြီးချစ်လေးချက်ဟုံကသာမေးကြည့်ပါဆရာကြီးသူအပေါ်ထက်ကအခန်းတက်မှာစောင့်နေတယ်ဆံမမင်းအောက်မှာစောင့်နေခဲ့မင်းကြိုက်တာမှတော့ထားဖိုတိုအပေါ်သို့တက်လာလိုက်သည်ချက်ဟုံကအခန်းတက်ထဲတွင်ဝီစကီတောက်နေသည်ကလေးမညီဒီချင်ကြီးမတော်ဘူးပါဘူးကွ။ဘာလို့ဖြစ်နေရလဲ။ဖိုတိုကချဲ့ဟုံကြီးဘေးတွင်ဝင်ထိုင်ပြီးမေးလိုက်သည်။အကူကြီးတော့မရှိတဲ့ရုပ်ဒီမှာဒီမှာပြဿနာတွေအများကြီးတက်သွားတယ်။ဘာဖြစ်တာလဲချဲ့ဟုံ။ဒီမှာအကူကြီးလူတွေအများကြီးကြံခဲ့တာပဲ။ချဲ့ဟုံကိုဘယ်သူထိလဲ။ဘယ်သူဘာလုပ်လဲ။သူတို့ကိုပြောလဲရတာပဲကွ။မဟုတ်ဘူးအကူကြီးမဟုတ်ဘူး။ချဲ့ဟုံဘာမှမဖြစ်ဘူး။ဖြစ်တာကမတော်မတော်ဘာဖြစ်လို့လဲတရက်ကမတော်ကိုပုံသားပါထုံးတစ်ပဲ့တလိုင်းလေးကြော်တင်းတို့အုပ်စုဟိုတယ်ပြန်လမ်းမှာဆောင်ပြီး29လမ်းထိပ်ကသူတို့အရက်ဘားမှာဘားမယ်လို့ဖို့လာခေါ်တယ်အကိုကြီးအဲ့ဒီတော့ရိုးရိုးလာခေါ်တာမဟုတ်ဘူးအကိုကြီးမလာရင်ကတ္တရာဘုံနဲ့မျက်နာကိုပတ်မယ်ဆိုပြီးချင်းချောက်ကြတာအဲ့ဒါနဲ့မတော်လည်းကြောက်လန့်ပြီးညာဘက် China Stand ကိုမသွားတော့ပဲသူတို့စီသွားပြရတယ်ကိုကြီး။အဲ့ဒီတော့ဟိုမှာတလိုင်းလေးတို့အုပ်စုကညာတိုင်းမတောင်းကိုတယောက်ပြီးတယောက်မရင်းဝမ်းကျင်ကြရတဲ့။အခုဒီညာလဲမတောင်းသွားရအောင်မယ်။သူမသွားချင်လို့ငိုရုံနေတယ်။အဲ့ဒါနဲ့ညီမလဲစိတ်ညစ်လို့အကိုကြီးအိမ်ကိုလာပြောပြီးဒီမှာလာတောက်နေတာ။ဆိုင်ဟိုတငယ်ချင်းတို့တနာပါတယ်ကိုကြီးရဲ့။ဖိုတိုကဝီစကီပလင်းကိုယူကအခွက်ငှဲ့လိုက်သည်ဒီမဲ့ဆိုင်ဟုံရဲ့တငယ်ချင်းဟာလမ်းမတော်ဖိုတိုရဲ့တငယ်ချင်းပဲနော်ဟုတ်ပြီလားသူတို့ရဲ့ဘာနာမည်ဘာလဲလေကင်းတယ်အကိုကြီးဖိုတိုကငှဲ့ထားသောဝီစကီကိုတပရိတ်ထဲမောလိုက်ပြီးအခန်းထဲမှထွက်သွားသည်အောက်ထပ်တွင်ရောင်ပေစုဆံမကဘီယာတစ်လုံးဖြင့်ညှိနေ၏ဆံမလာဟဲ့ဖိုတိုကကားပေါ်ခတ်တွတ်တက်တက်ပြီးဆက်နိုးမောင်းထွက်လိုက်သည်ဖိုတိုဥဒီယာကမော်တင်ကန်းနာမချိုက်ဟုံနှင့်မတောင်းတို့တန်းလျားစီတို့ရုတ်ရက်အိမ်ပေါ်သို့တက်လာသောဖိုတိုကိုမြင်တော့ပြဲနေသည့်ဖန်ပေါင်းကြောင်အင်ကြီးလေးကိုချုပ်တည်နေသည့်မတောင်းလန့်သွားသည်လာမတောင်းကျုံနေလိုက်ခဲ့ဖိုတိုကမတောင်းလက်ကိုဆောင်ဆွဲခေါ်သည်ဖြင့်မတောင်းရက်ကန်ပါလာသည်လက်ထဲတွင်လဲချုပ်လက်စဖန်မောင်းကြောင်အင်ဂျင်နှင့်အချီကတွဲလောင်ဖိုတိုကမတောင်းကိုကားရှိတကားဖွင့်ကတွန့်တင်လိုက်သည်ထို့နောက်ကားကိုစနိုးကမောင်းထွက်လိုက်၏ကဲမတောင်းအခုကင်းကိုသွားမယ်ခင်ဗျားကြုတ်ကိုလမ်းညွှန်ဟုတ်ကဲ့ဆိုင်ုံပြောလို့ကြုတ်အားလုံးတည်ပြီးပြီလုံးမတော်ရင်နမချင်းမစာမနာလူကောင်းရတယ်ဒါနဲ့ခင်ဗျားလက်ထဲကအင်ဂျီကဘာလဲဟိုမင်းညကအတောင်းကိုသူတို့ဝိုင်းလို့ကြတော့ပြဲသွားတဲ့အင်ကြီးလေးချုပ်နေမှုပါလာတာပါ။ကောင်းတယ်အဲ့ဒါပါယူခဲ့။ဆံမကနောက်ခန်းမှခက်ကုတ်ကုတ်ပါလာသည်။ဖိုတိုကြီးကားကလမ်းတော်နေမြေအပိုင်းကိုကျော်လွန်လျက်ပုံနာဘာထုံးအပိုင်းတင်ကြီးစည်းကိုကျော်လွန်လာပြီ။ကိုဖိုတိုပုံနာနယ်ထဲရောက်နေပြီနော်။ဆံမကနောက်ခန်းမှလှမ်းပြောသည်။အဲ့တော့ဘာဖြစ်လဲဆံမလုံးလုံးမဲမဲကိုကနမာတို့ကိုညွန့်တို့ကိုကျွန်တော်သွားခေါ်ပြရမလားဟေ့အောင်ဆံမမင်းကစောက်ကြောက်လာ
အခုကလမ်းမတော်ဖို့တော့ငါပုံနာရတဲ့နားဝင်ထွေးမှာကွာမဲမလိုက်ရင်စင်းနေခဲ့ဆံမဆက်ကနေထွေးသွားသည်တော်ပြီကိုတို့တော်ပြီဘယ်ကောင်းမှမခေါ်ဘူးကျွန်တော်လည်းမစင်းဘူးမောင်းတာမောင်းကင်းပြော်ဝဲသားယုံရှေ့တွင်ကားကိုရက်လိုက်သည်မတော်ခမ ्या စင်းပြီးတကားဖွင့်လိုက်ဗျာမကြောက်နဲ့ကျုပ်နောက်ကပါတယ်မတော်ကတုံတူကြီးဖြင့်အောက်ဆင်းလာသည်သွားပါဗျာဝင်ပါဝင်စမ်းပါဖိုတိုကြီးအတန်းကြောင့်မတောင်းကပျော်ဝဲရုံတကားကိုဖွင့်ဝင်လိုက်သည်နေခင်းကြောင်တော်ဖြစ်သည်ဖြင့်ဘာအတွင်တောက်သုံးသူတယောက်မှမရှိစွတ်ကြွေဝှထားသောလူတယောက်နှင့်အင်းကြီးဗလာကျင်းထားသောလူနှစ်ယောက်သာထိုင်နေကြသည်ဟောဘသူများလဲလို့ညီးကိုဟဲ့ဖာသမနေညကလှုပ်ခံရတာမဟုတ်လို့ဒီချိန်ကြီးထက်လာတာလားသွားစမ်းသွားစမ်းညနေမှပြန်လာထိုချိန်တွင်တကားကိုကြက်ထိုးကနောက်မှလိုက်ဝင်လာသောဖို့တုတ်နှင့်ဇံမကိုတွေ့သွား၏မင်းတို့ဘာကောင်တွေလဲစိုက်မဖွင့်သေးဘူးကဟိုခွေးမသာကြော်တင်ပဲမလဲမင်းကလည်းရေရာစိုးကတိုးစီအောင်အင်းကြီးချွန်းနဲ့လူကဖို့တုတ်စီတို့တိုးဝင်လာစဉ်ဇံမကဒုတ်ဖြင့်စီးရိုက်ပစ်လိုက်သည်ပျော်ဝဲသွားရုံအဝတွင်တစ်သားတူးမြောင်းတရားမှနှုတ်လာသည့်ဒုတ်ဖြစ်သောကြောင့်တန်တချောင်းကတက်ရက်ပါလာသဖြင့်တန်ချောင်းသည်အင်းကြီးကျူးဤပါကိုစိုက်ဝင်သွားသည်လဲကြသောသောအင်းကြီးကျူးဤမျက်နှာကိုဇံမကနင်းထားပြီးဒုတ်ကိုဆွဲနှုတ်၏ထိုချိန်တွင်စွတ်ကြွယ်ဝတ်သူကဘားကောင်တော်နောက်တွင်ထားသောဓားကိုပြေးဆွဲလေသည်သို့သောဓားကိုယူပြီးအလဲတွင်ပင်ဖိုတိုဤလက်သည်ကြောင့်နောက်ပြန်လဲသွားသည်ဖိုတိုကစွတ်ကြွယ်ဝတ်ကိုတက်ခွကလက်မှဒရှီအားလွတ်ယူကတနှောင်းဖြင့်မျက်နှာကိုတစ်ချက်ပြီးတစ်ချက်စိမ်ပြေနေပြီးထုလီတော်သည်ထိုချိန်တွင်ဇံမကလည်းအင်းကြီးချွတ်လူဤကိုလုံးဤပေါ်ပိုင်းခန္ဓာကိုအားဒုတ်ဖြင့်စင့်ကစင့်ကရိုက်နေသည်မတောင်းကစပွဲတစ်ခုတွင်ထိုင်ကကြောင်တောင်တောင်ဖြစ်နေသည်မတောင်းဒီနားလာအောင်မတောင်းကကြောက်ကြောက်လန့်လန့်ဖြင့်ထလာသည်တလိုင်းလေးကြော်သိန်းဆိုတာဒီနှကောင်လေးကဘယ်ကောင်လဲတကောင်တကောင်မှမဟုတ်ပါဘူးဒါကြော်သိန်းတစ်ပဲ့အင်းငွေနဲ့လက်ကခမည်းတော်ညကမတော်မတရားလုပ်တဲ့ထဲဒီနှကောင်ပါလားအင်းငွေတော့မပါဘူးလက်ကောက်ပါတယ်လက်ကောက်ဆိုတာဘယ်ကောင်လဲဟိုဟိုဟိုကိုလုံးလေးတဲ့တယောက်ဖိုတိုကသူ့လက်ထဲရောက်နေသောစွကျင်နှင့်အင်းငွေခေါင်းကိုဘားကောင်တာပေါ်မှဘီယာပလင်းနှင့်အားကုန်ရိုက်ခွဲလိုက်သည်ဟေးဆံမမင်းလက်ထဲကကောင်ကိုဖိထားစမ်းမတော်ခမရခဏပါလာတဲ့အင်ဂျင်ရဲ့အခြေတွေပဲမလဲဟိုဟိုကားပေါ်မှာပါသွားယူခဲ့ဗျာသွားအဲ့နဲ့အခြေပါပါပါစီမတော်ကကားပေါ်မှာချုပ်လက်ဆိုင်အင်ဂျင်အခြေဂျိုးတို့ကိုယူလာသည်ဆံမဒီကောင်းကိုထူလိုက်တတိယတစ်ချက်မရတစ်ချက်ဖြင့်သွေးများလုံးနေသောလက်ကောက်ကိုဆံမကထူလိုက်သည်မတော်ဒီကောင်းကိုခမရအင်ဂျင်ဝေးပေးလိုက်အာဝစ်ဆိုဝေပေးလိုက်ဗျာခမ ्या ကိုအဲ့လိုအင်ကြီးမျိုးဆယ်တယ်ပြန်ဝေပေးမယ်မတောင်းကဖတ်မောင်းကြောင့်အင်ကြီးအပြဲကိုကြောက်ကြောက်လန့်လန့်ဖြင့်လက်ကောက်ထံဝေပေးလိုက်သည်လက်ကောက်ဤခန္ဓာကိုယ်ဖြင့်မတော်သဖြင့်မနှဲထိုးထည့်နေရသည်ဇာအင်ကြီးဖြစ်သဖြင့်အချို့နေရာများစုပ်ပြက်ကုန်သည်ကိုမတောင်းမနှမျောနိုင်အားရပြီမတောင်းဒီလောက်ဆိုကဲခမ ्या ကိုသူတို့ဘယ်နှောင်းမှမတရားလုပ်ကြတာတော့မတောင်းကဘားကောင်တာထောင်းမှစပွဲကိုလက်ညှိုးထိုးပြသည်ကဲဆံမဒီကောင်ကိုအိတ်ပေါ်ဆွဲတင်ကြမယ်ကွာလာစပွဲပေါ်သို့သတိလစ်နေသောလက်ကောက်ကိုဆွဲတင်လိုက်ကြသည်မတောင်းခမည်းကိုနှိပ်စက်ပြီးလှုပ်ခဲတဲ့ကောင်တွေကြောင်းခမည်းပြန်စင်းစားဗျာပြီးတော့ဒီမြင်ကွင်းကိုတေချာကြည့်ပြီးအရသာသာခံပြီးတော့ဖို့တို့သည်လက်ကောက်ဤခန္ဓာကိုနှင့်ဖန်ပေါင်းကြောင့်အင်ကြီးကိုတွဲကာအချီဖြင့်တစ်ချက်ချင်းချုပ်နေ၏အက်ကိုအေးပြားတဲ့သို့အားဖြင့်ထိုးဆိုင်လိုက်သည့်အခါတိုင်းလက်ကောက်မှာအတန်နဲ့ကြီးဖြင့်အော်ဟေးရုံးကန်လေသည်သို့သောဖိုတုံနှင့်ဆံမားတို့ဖိထားသောကြောင့်ဤတို့မှအကျိုးမထူလက်ကောက်ဤကိုလုံးဒီအပေါ်ပိုင်းတစ်ခုလုံးသည်မိမဝိအင်ကြီးနှင့်တသားတဲ့အချုပ်ခံရပြီးချိန်တွင်တော့လက်ကောက်တအီးအီးညင်းယူရင်းခုံပေါ်တွင်ကျန်ရစ်သည်ကဲမတော်
ခမရဲ့မှိတ်ထားတဲ့မျက်စိကိုဖွင့်လိုက်ပြီးကားပေါ်တက်ထိုင်နေလိုက်哦သူတို့ဆရာသမားဆိုတဲ့ဟိုတစ်လိုင်းလားနှစ်လိုင်းလားအဲ့ကောင်ပြန်လာရင်ပျော်သွားအောင်သူ့ဆိုင်ကိုနည်းနည်းဖြိုးလိုက်အောင်မယ်မတောင်းကဆိုင်ရကားကိုဖွင့်လိုက်ချိန်တွင်တော့ဆိုင်ရွှေ့တွင်အုံနေသောလူအုပ်ကြီးမတောင်းထွက်လာသည့်အခါအားလုံးရှဲသွားကြသည်ဖိုတုံးနှင့်ဆံမကဆိုင်အတွင်းပစ္စည်းများကိုစိတ်ကြိုက်ရိုက်နှက်ပြီးထွက်လာကြ၏ထို့နောက်ကားကိုစက်နှိုးကချိုင်းနာစတန်ဟိုတယ်စီသို့မောင်းထွက်လာကြတော့သည်ချိုင်းနာစတန်ဟိုတယ်ရှိအရောက်တွင်ကားများတန်းစီပြီးရထားသည်ကိုတွေ့ရသည်ဖိုတုအဖွဲ့၏ကားများကားပေါ်မှဖိုတုဆင်းလိုက်သောအခါကဏမာတောင်းဤနှင့်လော်ဝီတို့ဟိုတယ်ထဲမှထွက်လာ၏ဟာဖိုတုရာငါအိမ်မှာပြင်းလို့မင်းစီလိုက်လာတာဒီရောက်မှအကြောင်းဆုံးသိတာနဲ့ငါတို့လူတွေခေါ်ဆုပြီးအခုပဲတင်ကြီးစေးပဲလိုက်တော့မလို့မပြောမစို့ကွာမင်းကလည်းဟေ့အောင်ကန်းမငါ့အတွက်လူအုပ်စုဆိုတာမလို့ဘူးကွာငါတို့နေကိုကြော်ပြီးလူဘောင်းဝတဲ့ပုံနာတပည့်တွေကိုငါဘယ်လိုလုပ်ခဲ့လဲမတောင်းကိုမင်းမေးကြည့်ထိုခါမှဖိုတုနောက်တွင်ရက်နေတော့မတောင်းကိုခန္ဓာမတောင်းကြီးတရီထားမိသွားသည်ခမခမဘာဖြစ်သွားလဲမတောင်းဟင်ဘာဖြစ်သွားသေးလဲခန္ဓာမကမတောင်းပခုံးကိုဖက်ပြီးစိုးရိမ်တကြီးမေးလိုက်ခြင်းတွင်မတောင်းကခန္ဓာမရင်ဝင်ထဲသို့တိုးဝင်ကဤကနေငူချလိုက်သည်ဖိုတုမင်းအဲ့ဒီတလိုင်းလေးကြော်သိမ်းဆိုတဲ့ကောင်ကိုတတ်ခဲ့လားပျော်စမ်းဟေ့အောင်တလိုင်းလေးကိုကျွန်တော်တို့မတွေ့ခဲ့ဘူးကိုခန္ဓာမဒါပေမဲ့သူတပည့်နှစ်ယောက်တော့လဲလဲအကွယ်ကွယ်ပဲဆံမကဝင်ပြောသည်အေးမင်းသွားမသက်ရင်အဲ့ဒီကောင်ကိုငါသွားတက်မယ်ဖို့တို့ဒီမေလို့အသေးဆုံးတဲ့ကိုတေးရမယ်ဖို့တို့ကကဏမတောင်းကြီးပခုံးကိုဖတ်လိုက်သည်စိတ်ကိုလျှော့တငယ်ချင်းအခုတလိုင်းလေးဘွားကတေတာတဲ့ဆိုးတဲ့ဆောက်ရွက်ခွဲနည်းမျိုးနဲ့ငါခွဲခဲ့ပြီးပြီကွသူတပည့်တွေဖြစ်ပုံပြက်ပုံတင်ကြီးသေးတဲ့ကလူတွေအကုန်မြင်ပြီးပြီဖိုတုတ်ကိုလာကြောရင်ဘာဖြစ်တတ်လဲဆိုတာအခုဆိုဒီကောင်တွေတိနေလောက်ပြီစိတ်လျှော့တငယ်ချင်းမတောင်းကိုအပေါ်ခေါ်သွားပြီးမင်းနှစ်သိမ့်လိုက်ပါအောင်ကွာသူဒီအပိုင်းကြောက်စရာတွေဇက်တိုက်ကြုံလာရတယ်ထိုချိန်တွင် China Eastern Hotel မန်နေဂျာကျင်မောင်ကဖိုတုတ်ရှိရာပြေးလာသည်ဆရာကိုဖိုတုတ်ဖုံးလာနေတယ်အနောက်ပိုင်းခရိုင်ပလိတ်အင်စပက်တာဥဟုတ်ကွန်စီကတဲ့အခန်းချောင်ဖိုတုတ်ကဟိုတယ်ကောင်တာသို့တက်သွားပြီးတယ်လီဖုန်းကိုကောက်ကင်လိုက်သည်ဟယ်လိုဆရာဦးဟုတ်ကွန်ကျွန်တော်ဖိုတုတ်ပါဟောအေးငါထင်တော့ထင်သားပဲခုနကင်းရှိမှာငါစာချင်းတယောက်ရှိနေတယ်အဲ့ဒါဆိုင်ထဲကနေမင်းနဲ့ China Stand ကကောင်မတကောင်အတူထွက်လာပြီးကောင်းမောင်းသွားတယ်လို့ပြောလို့မင်းဒီမှာရှိမှာပဲထင်ပြီးလှမ်းဆက်ကြည့်လိုက်တာကွက်တီပဲဟုတ်တယ်ဆရာဒီကောင်တွေကျွန်တော်နယ်ထဲဝင်ပြီးရင်သွားတာမခံနိုင်လို့ဒီကလေးမတွေကကျွန်တော်အကောက်ွယ်အောက်မှာရှိနေတာတိတိကြီးနေဗျာမင်းကတော့လှုပ်လိုက်ရင်အရန်ကြီးပဲအခုဟာဒီတိုင်းမပြီးဘူးကွာငါပြောမယ်မင်းအခုလို့ရမှာကအခုပြဿနာဖြစ်နေချိန်မှာမင်းဟာဂုံတရေရှိမင်းမိတ်ဆွေတချို့နဲ့တဏှာမှာအတူရှိနေကြောင်းအလီပိုင်ပြထားမှဖြစ်မယ်ကွာပြီးရင်မင်းတပည့်တွေကတယောက်ကိုတော့အချုပ်သေးခဏထဲမှာရမယ်ဟုတ်ပြီဆရာကျွန်တော်သဘောပေါက်ပြီလွန်ခဲ့တဲ့နှစ်နာရီကလေးကကျွန်တော်ဟာရန်ကုန်မြို့ထဲက Princess တင်ပေါ်ပေါ်မှာကျွန်တော်မိတ်ဆွေတွေနဲ့ရက်တောက်နေတာလို့သာမှတ်ပြီးရောကိစ္စတွေဖြစ်ပြီးရင်ဆရာစီကျွန်တော်လာတွေ့ပါမယ်ဖိုတိုကဖုံးချလိုက်ပြီးအပေါ်ထက်သို့တက်သွားလိုက်သည်အပေါ်ထက်တွင်ကဏမာကမတောင်းခြိုက်ဟုံနှုံးနဲ့အတူထိုင်နေသည်ကဏမာမင်းခဏနေအိမ်ကိုပြန်ဘသူလာမေးမေးငါနေကင်းကလေးကမင်းသားခင်မောင်ရွှေကြီးညိုတို့နဲ့အတူရန်ကုန်မြို့ထဲကတင်မိုးပေါ်မှာအရက်သွားတော့နေတာလို့ဖြေဟိုကောင်တွေကိုလည်းမှားထားအခုငါသွားလိုက်အောင်မယ်ဖိုတိုကအောက်ထပ်ဆင်းပြီးဟိုတယ်ဖုံးဖြင့်သူကဆက်ဆရာရှိသည့်များကိုလိုက်ဆက်လိုက်သည်နောက်တစ်နာရီခန့်အကြာတွင်ရန်ကုန်မြို့ထဲတွင်ရထားသော Princess တင်မိုးပေါ်တွင်လမ်းမတော်ဖိုတိုနှင့်သူ့မိတ်ဆွေများဖြစ်သောတက်ရှင်မင်းသားကိုခင်မောင်စမင်းသားရွှေကြီးညိုတို့နဲ့အတူအရက်ဝိုင်းဖွင့်နေသည့်အနေထားဖြစ်သွားလေသည်
တရှင်မင်းသားကိုခင်မောင်ကနောက်ထပ်သူ့မိတ်ဆွေတယောက်ကိုပါဖိုတိုနဲ့မိတ်ဆက်ပေးရန်ခေါ်လာလေသည်ကိုဖိုတိုဒါကျွန်တော်မိတ်ဆွေကြီးအမိန်တော်ရဝိလုံမင်းဝေးကိုတယ်ဗျကိုဖိုတိုနာမည်ကတော့ကြားဘူးပါတယ်ကျွန်တော်အေးကိုပါဟုတ်ကဲ့ဝိလုံတော်ရမင်းတွေ့ရတာဝမ်းသာပါတယ်ကဲအလုံးဘော်ဒါတွေဖြစ်သွားပြီပဲဗျာဝိလုံတော်ရမင်းလို့ခေါ်မနေပါနဲ့အေးကိုပေါ့ကြံသေးတယ်ကိုဖိုတိုကြီးဒီလူကရှင်းနေလောကမှာနာမည်ရှိသေးတယ်ပန်ကာအေးကိုတဲ့ဗျအမေနာမည်ကအစမ်းပါလားကိုခင်မောင်ရဲ့ဘာလို့လဲတို့အမလေးကျုံမိတ်ဆွေကြီးကိုအေးကိုဟာတရားကြီးလောကမှာဂျင်းလိုပန်ကာလိုလဲတဲ့တူဗျရာဇဝတ်တရားသူကြီးတွေဟိုက်ကုတ်တရားသူကြီးတွေကိုဘယ်လမ်းကြောင်းကဘလို့ဝင်ရမယ်ဆိုတာသိတယ်ဥပဒေကိုဥပဒေနဲ့ပြန်ချီပြီးမျက်လက်ပြတတ်တဲ့လူဗျဒါလုံးမှုတ်နေအောင်လေလို့ပန်ကာအေးကိုလို့ခေါ်တာဟာကြိုက်ပြီဗျို့ကျွန်တော်အလုံးနဲ့ဟောရီကဥဝေးကိုနဲ့တော့တကယ်အကွက်ကြိုက်ပြီပဲဥဝေးကိုဒီနေ့ကစပြီးကျွန်တော်ရှင်းနေအဖြစ်ငှားလို့ရမလားဗျဟာကိုဖိုတိုလိုလူကကန်းလန်းလာတာကျွန်တော်ဘယ်ညင်းဝမလဲဗျโอเคဗျဒီလိုဆိုရင်ကျွန်တော်ကကိုအေးကိုတလားကိုယူပြီး150ဒီတိုင်းပေးထားမယ်ဗျကျွန်တော်မှအမှုခင်းရှိလာရင်လဲတမျိုးပေးတာပေါ့ဘလို့လဲအစဉ်ပြေရဲ့လားဝိလုံတော်ရမင်းရဲ့ဟာယူပြီး150တော့မရဘူးဗျအဲ့ဒီငွေပြင်ဝီစကီပိုက်ပလင်းတစ်လုံးတော့ထပ်ဆောင်းလိုက်ကိုဖိုးတို့ကြီးဒါကတော့ပြောစရာလိုသလားကိုအေးကိုရဲ့ကိုဖိုးတို့ကြီးခင်ဗျားကိုအေးကိုကိုရှင်းနေအဖြစ်ငှားထားရင်စိတ်သာချတော့ပြုကိုအေးကိုလိုက်သမျှဓမြမှုလူတက်မှုအကုန်လုံးအမှုမှထောင်မကြဘူးဗျဝင်လုံးကျွလွတ်တာကြီးပဲလားဗျမဟုတ်ဘူးဗျအကုန်ကျိုးစင်တက်ရတာဗျဟာဟာအတော်နောက်ထဲမင်းသားဗျမြစ်ပေါ်တွင်အမောင်လူကနှက်တီထက်နှက်လာသည်ဝီစကီသုံးလုံးမြောက်ကုန်ပြီးနောက်တွင်တော့သူတို့လေးယောက်လုံးအတော်အရှိန်ရနေကြပြီဖြစ်သည်ထုံညာကမင်းသားခင်မောင်ကားဖြင့်လမ်းမတော်ဖိုတိုကိုပြန်လိုက်ဖို့သည်အင်းရှိသူရောက်တော့အခါညီဖြစ်သူဘာသိနှင့်ငညွတို့ကအမူးလွန်နေသောလမ်းမတော်ဖိုတိုကိုလာတွဲခေါ်ကြသည်ဟေ့ငညွမင်းကဒီညမင်းမရရစီမပြန်ဘူးလားကွာဟေးအာမပြန်ဘူးဆရာဖိုတိုဒီညဒီမှာအိမ်မှာဟေးအေးတဲလဲထုနေတယ်ပါလားကွာဒီကောင်ဝင်ဝင်ကိုဖိုတိုဖိုတိုခန်းထဲရောက်တယ်နှင့်အပြင်ဘက်မှာတကားကိုစောင့်ပိတ်လိုက်ကြသည်ဟဲ့ကောင်တွေဘာလုပ်တာလဲငါကြီးတောင်းအောင်မယ်ကွာဖိုတိုစကားပင်မဆုံးလိုက်ဇုံတယောက်ကဖိုတိုကိုခိုးကဆဲဆူကိုဖဲ့တော်သည်ငူးနေတော်လဲသတိအမြဲကတ်ထားသောဖိုတိုကသူ့အပေါ်ခုံးလိုက်တော်သူကိုချုပ်ပြီးဂရေမော်ကင်ပေါက်ချလိုက်ဟာမင်းဘသူရောဟင်မတင်းမြမတင်းမြအယုံမကြီးငါနာမည်မခေါ်နဲ့မတင်းမြကငုံနေရင်မှပြန်ဩသည်ဖိုတိုအမှုများပင်ပြေးသွားရည်ဟာမတင်းမြဘယ်ကနေဘလို့ဒီခန်းနဲ့ရောက်နေတာလဲဘယ်ကဘလို့ရောက်ရမှာလဲရှင့်ညီတေချင်းစိုးနဲ့ရှင့်တစ်ဖက်တွေကျမပွဲရုံကိုလာတော့လမ်းမှာအတင်းဝင်ဖမ်းပြီးကားတင်ပြေးတာလားဟင်ဘလို့ဟာဒီကောင်တွေဘာတွေလုပ်ကြတာလဲဖိုတိုကတကားဘက်သို့ပြန်လှည့်ပြီးတကားကိုတွန်းဖွင့်ရင်អော်ပြောသည်ဟဲ့កောင်បាទេមិញបារីឆោលတော့ដែរហេកောင်တကားဖွင့်សិនမဖွင့်ဘူးဗျာမဖွင့်ဘူးအကိုကြီးပဲលោជិនឡាយရဲဆိုတော့ကျွန်တော်တို့စီမံပေးလိုက်တာហេកောင်បាទេមិញမဖွင့်ပေးရင်មិញហូងាតတ်မှာเนาะဒီမှာသူ့ကိုအချိန်မီပြန်ပို့ရမှာကွာတတ်ချင်လဲမိမယူပြီးမှတတ်ဗျာဒီအချိန်သွားပြန်ပို့ရင်တော့ထောင်ကဲကခမ ्या ကိုစီးတတ်လိမ့်မယ်လုံဆမ်းပါဗျာပြောတော့လူမိုက်ဆိုအာဒီကောင်တွေကွာပိုတိုကတကားကိုသုံးချက်စင့်ကန်လိုက်သည်ကျွန်းတကားပေါင်ကတုတ်တုတ်မြပင်မလို့မူးချိန်နဲ့စရောက်နာသွားသည့်အရှင်ရောသွားကပိုတိုဂရင်ဘော်တို့ထန်ချလိုက်သည်မတင်းမြကတရှုံရှုံငိုလျက်ပိုတို့
တပ်ပြင်းချလိုက်သည်ကျုပ်လည်းဘာမှမတက်နိုင်ဘူးမသိမြရဲ့နောက်တစ်နေ့နဲ့တွင်ရှေ့ဒီပန်ကာအေးကိုထံသို့ဖုတ်တုတ်ထံမှဖုံးဆက်လာသည်ဟုတ်ကဲ့ကိုဖုတ်တုတ်ဘယ်လိုလဲဗျမနေ့ကမှကျုပ်ကိုခမရှိနေဖြစ်ခန့်နဲ့ဒီနေ့ဈေးဥပောက်ပြီလားဟုတ်တယ်ကိုအေးကိုရေဒါပေမဲ့မင်္ဂလာရှိသောဈေးဥပောက်ပါဗျဒီလိုကျွန်တော်ညကမိမခိုးထားတယ်အဲ့ဒါဒီအပတ်တွင်သွားပြန်အပ်ချင်လို့ခမရကူညီပေးပါဦးဟာကောင်းပါလေဗျာသွက်လာချီလာကိုဆရာရဲ့အိမ်ပေါ်မှာဝိုင်းဖွဲ့အရက်မတော်ရကားပေါ်မတင်းမြမအပအချားမင်းကလေးခေါ်မတင်ရဥပုံနေတိုင်းစွန့်လောင်းရမည်မင်္ဂလာဆောင်ပြီးသည့်နေ့တွင်ပင်တသက်လုံးစီးမဲ့ကမ်းမဲ့နေထိုင်လာသောလူမိုက်ကြီးသည်မတင်းမြ၏အခြေခံဥပဒေ၃ရက်ကိုလိုက်နာပါမည်ဟုဂရုပြုလိုက်ရသည်ထိုမျှမကသည်မင်္ဂလာဆောင်ပြီးနောက်တစ်နေ့နနက်ပိုင်းတွင်မတင်းမြ၏ဘာကြီးဖြစ်သူဘုံကျောင်းလူကြီးဘုံရှူချင်းထံဩဝါဒခံဝင်ရမည်တဲ့မတင်းမြကိုမခေါ်ခဲ့ရပဲဖို့တို့တယောက်ထဲလာခဲ့ရမည်ဆိုသဖြင့်ဖို့တို့အတွက်ထူးဆန်းနေသည်လင်းစုံမရဖက်ဩဝါဒပေးရမည်ကိစ္စမျိုးတွင်ဖို့တို့အားအဘဲကြောင့်တယောက်ထဲခေါ်တွေ့ရသည်နိပွန်ရှူချင်းသည်ပိန်ပိန်ပါပါဖြင့်ဖူးကြံတရုတ်တို့ဝစ်လေရှိသည့်လက်ရှိဝိယုံကိုဝစ်ထားသည်ခေါင်းပေါ်တွင်တကလက်ဥထုပ်အဝိုင်းလေးစောင်းထား၏မဖို့တို့မင်းအတော်ကံကောင်းတဲ့ကောင်လေးပဲဗျာဟုတ်တယ်မဖို့တို့မင်းသတင်းတွေကိုတော့ငါတို့ကအမြဲနားဆွနေခဲ့တာပါအခုတော့အမျိုးတော်လာရပြီဆိုတော့မင်းကံကောင်းတာပဲပေါ့ကျွန်တော်နားမလည်ဘူးထောင်ကဲဘာလို့လဲလွန်ခဲ့တဲ့မလ25ရက်နေ့ညပိုင်းကမင်းတပည့်ငညွန့်အုံးဖိန်နဲ့ထွန်းတင်တို့လမ်းမတော်စိတ်ကမ်းမှာစိုက်နေတဲ့တရုတ်ရွက်လေတစ်စင်းကိုဓမြဝင်တိုက်ခဲ့ကြတယ်မဟုတ်လားဖို့တို့မျက်မှောင်ကျုပ်လိုက်သည်ဒီကောင်တွေကလိုချင်တဲ့ငွေရပါလေရဲ့လေဘော်ကတစ်တာတစ်လုံးကိုရေခဲကန်ချခဲ့တယ်အဲ့ဒီတစ်တာထဲမှာရူဘီငွေတောင်းတဲ့ချီတဲ့တန်တဲ့ပစ္စည်းတွေပါတယ်ဆိုတာရောမင်းသိလားကျွန်တော်တပည့်တွေလုတ်ခဲ့တာတွေကများတော့ကျွန်တော်သိချာမသိဘူးမင်းဘက်တွေဝင်လုခဲ့တဲ့လေကဖော်မိုဆွာကျွန်းကနေရန်ကုန်ကိုပစ္စည်းလာဖို့တဲ့လေပဲအဲ့ဒီလေကိုရှန်ဟိုင်းအစိမ်းကိုင်းကပိုင်တယ်ဗျာမင်းရှေ့လျှောက်ဒီလောကထဲရက်တည်မယ်ဆိုရင်အချို့ကိစ္စတွေသိအောင်လှုပ်ထားရမယ်ရှန်ဟိုင်းအစိမ်းကိုင်းအကြောင်းမင်းနဲ့သိတဲ့တရုတ်တွေကြားမှာအချက်လောက်စုံစမ်းစီခြင်းနဲ့ဖို့တို့ကျွန်တော်တပည့်တွေကိုစားကျွန်တော်ကပဲတောင်းပန်ပါတယ်ရပါတယ်မင်းနဲ့ငါကဆွေမျိုးဖြစ်ပြီပဲမင်းတပည့်ငညွန့်ကအိုဒန်နဲ့မှမယား၃ယောက်ရှိတယ်ဒါပေမဲ့ဒီကောင်အချစ်ဆုံးကသူ့မေရကြီးတိမ့်မင်နဲ့သူ့သမီးညိုတုတ်ပဲနောက်ငညွန့်ဟာသူ့အမေဒေါ်မြတ်စ်ကိုရမ်းချစ်တာကွတိမ့်မင်ရဲ့ညိုတုတ်ဟာအဖိတ်နေတိုင်းမနက်9နာရီဆိုရင်21လမ်းမှနေတဲ့ငညွန့်အမေဒေါ်မြတ်စ်အိမ်ကိုလာလေတတ်တယ်သူတို့၃ယောက်လုံးစုံတဲ့အချိန်မှာမနက်7နာရီလောက်မှအဲ့ဒီအိမ်မီးလောင်သွားမယ်အဲ့ဒီထဲက၃ယောက်လုံးသိမယ်ဆိုရင်မောင်ရင်တပည့်ငညွန့်တော့အတော်ခံစားရမှာနော်ဖို့တို့မတက်ထားရလိုက်သည်ခင်ဗျားဘာတွေပြောနေရလဲကြက်ကိုခေါ်ပြီးဘာတွေပြောနေရလဲအေးငညွန့်မဟုတ်ဘူးရှိုင်းအစိမ်းကိုင်းဟာသူတို့စီးပွားရေးကိုလာထိခိုက်တဲ့သူတွေအကြောင်းအားလုံးသိတယ်ဆိုတာပြောပြနေတာဖို့တို့မင်းစိတ်ကိုလျှော့ထားသမ်းဒေါသနဲ့လှုပ်တဲ့အလုပ်မျိုးဟာနောင်တကလွဲပြီးဘာမှအဖက်မတင်ဘူးကွလှုပ်စရာရှိတာသွေးထားပြီးလှုပ်ရတယ်ဟုတ်ပါပြီအဲ့တော့ကျွန်တော်ကိုဘာဖြစ်စေချင်တာလဲဘာပြောစေချင်တာလဲရှာဟိုင်းစင်ကိုင်းဆိုတာတကဘာလုံးကိုဘိန်းကွန်ရဲ့ဖြန့်ကျက်ထားတဲ့ဂိုင်းတစ်ခုပဲဖို့တို့ရှာဟိုင်းမြို့မှာအခြေစိုက်ပြီးဂိုင်းကျုပ်နာဂာကြီးတူရဲ့ရှင်ဟာမင်းတို့ထက်အများကြီးအကွက်မြင်တယ်ရက်ဆက်တယ်လက်တန်ချီတန်ရှိတယ်ငါကြီးကကောင်းရောင်းကောင်းဝယ်လှူစားတဲ့ကုန်းတွေပါလူကောင်းပါငါကတော့ဟောဒီရန်ကုန်စိတ်ကမ်းမှာအစိမ်းကိုင်းရဲ့ကိုယ်စားလှယ်ပဲဒီရန်ကုန်မှာငါတို့ဟာပေါ်ပေါ်ထင်ထင်မရှိကြပါပေမဲ့စားတဲ့ဆောင်ပါလိုက်ုံနဲ့ရန်ကုန်စိတ်ကမ်းပေါ်
အင်းတို့ချိုင်းနာကအစိမ်းကိုင်းသားတွေယာနဲ့ချီရောက်လာနိုင်တယ်။အဲ့ဒါမင်းသိစေချင်တယ်။ဖိုတိုကပိန်ပိန်ညက်ညက်ဘိန်းစားရုပ်ပေါက်နေသောတရုတ်အဖိုးကြီးကိုတန်အန်တော်ကြည့်နေသည်။သွေးအေးအေးနဲ့သူ့ကိုချင်းချောက်နေသောအဖိုးကြီးလေတန်းကြောင့်သူကြောထဲကပင်စိတ်နာသည်။မိသူကိုမှမကြောက်ပဲရင်ဆိုင်ခဲ့သောဖိုတိုသည်လေတန်းအေးအေးနဲ့သူ့ကိုပြောနေသည့်တရုတ်အဖိုးကိုတော့အနှဲငယ်ရှိန်လာသည်အဲ့တော့ကျွန်တော်ကဟိုတစ်တာကိစ္စဘာလုပ်ပေးရမလဲဘာမှလုပ်စရာမလိုဘူးမင်းကငါဆွေမျိုးဖြစ်သွားပြီဆိုတော့အဲ့ဒီတစ်တာတွေကတန်ဖိုးကိုမင်းကိုလက်ဖွဲ့တယ်လို့ငါသဘောထားလိုက်မယ်ရှိုင်းကိုလည်းမင်းအကြောင်းဘာမှမပို့ဖို့ငါဆုံးဖြတ်ထားတယ်အရေးကြီးတာတစ်ခုကတော့မင်းတို့နောက်ထပ်အစိမ်းကိုင်းရဲ့လှေကိုတွားမထိဖို့ပဲအစိမ်းကိုင်းကလှေဟုတ်မဟုတ်ကျွန်တော်တို့ကဘယ်လိုခွဲရမလဲငါတို့လေတွေက6လမှတစ်စည်းတောင်ဒီကမ်းမကတ်ပါဘူးကတ်တဲ့အခါမင်းစီကိုငါအကြောင်းကြားပေးပါမယ်မင်းလူတွေရှောင်စရာရှိတာရှောင်ပေးကူစရာရှိတာကူပေးပေါ့အဲ့ဒီလိုဆိုရင်နောက်ပိုင်းမင်းတို့ကိုငါဘက်ကကူညီနိုင်တာကူညီပေးမယ်ဒါတော့ပဲဖို့တို့ထို့သောပြင်အာရှရင်သမကဥရောပတိုက်စိတ်ကန်းကြီးများအထိအာနာလွှမ်းမိုးဖြန့်ကျက်ထားသောတရုတ်တို့၏ရှန်ဟိုင်းအစိမ်းကိုင်းကိုသွားထိမိသည့်လမ်းမတော်ဖို့တို့အတွက်ဇနီးတွေကိုအကြောင်းပြုလျက်အန်နီယေမတည်တည်လေးလွတ်သွားစေခဲ့သည်1929ခုနှစ်တိုင်ခဲ့ပြီရန်ကုန်လူမိုက်ခိုင်းများကြားတွင်မုံတိုင်းမနာမီအတိငိမ့်ဆုံးနှစ်ပင်နှစ်ပေါင်းများစွာရွှေထီးစောင်းနေသောကလားလူမိုက်ကြီးမက်စတီခန်သည်ဘာသာရေးဘက်သို့ဦးလှည့်နေ၏မမ်ဆာခိုင်းနှင့်လမ်းမတော်ဖိုးတို့ကြားတွင်ပုံနာဘာထွန်းတီးဟူသောအကွက်တစ်ကွက်ကလည်းခြားနားထား၏နိုင်ငံရေးအရလည်းအပြောင်းလဲများစွာဇက်တိုက်ဖြစ်ပေါ်နေသည်ဒိုင်ယာခီအုပ်ချုပ်ရေးစနစ်အတွင်းမြမလူမျိုးခေါင်းဆောင်သည့်ပါတီများစွာပေါ်လာပြီးဥပဒေပြုကောင်စီတွင်အရွေးကောက်ခံရသည် GCBA ခေါင်းဆောင်များဖြစ်ခဲ့ကြသောဦးချစ်လိုင်ဒါယာဝတီဥပုတို့ကဟုံမရူပါတီဥပဖီရိုအဖွဲ့မှ22ဦးပါတီသူရိယာသတင်းစာအယ်ဒီတာဥတုတ်ကြီးကตราซပါတီစသဖြင့်အပြိုင်ဆိုင်ရွေးကောက်ပွဲဝင်ခဲ့ကြသည်အခြားလွှတ်တော်ပြင်ပတွင်တခင်ဘာတောင်းတခင်ဘာစိန်တခင်သိမ့်မောင်တခင်ထွန်းရွှေတခင်လှဘော်တို့လူငယ်နိုင်ငံရေးသမားများဤတို့မှအစည်းအုံကထင်ပေါ်လာသည်နိုင်ငံရေးလောကတွင်လည်းကလားနိုင်ငံရေးသမားများနှင့်မြန်မာနိုင်ငံရေးသမားများကလွှတ်တော်အတွင်းအပြိုင်ဆိုင်ဖြစ်လာ၏ရန်ကုန်မြို့၏လူဦးရေ53ရာခိုင်နှုန်းရှိသည့်မျိုးစုံသောအိန္ဒိယနယ်များ၏မဲသည်ကလားနိုင်ငံရေးသမားများအကြားအရေးပါလာသည်ကမ္ဘာလုံးတွင်အလုသမားသမိတ်များခေတ်စားသည့်ကာလဖြစ်သဖြင့်နိုင်ငံရေးသမားများမှအလုသမားသမဂ္ဂများကိုကြောတောက်နောက်ခံပြုကာတပိတ်တိုက်ပွဲများဖန်တီးကြသည်အိန္ဒိယတွင်မဟာဒမဂန္ဒီကြီးခေါင်းဆောင်သောလှုပ်ရှားမှုများကလည်းအင်္ဂလိပ်အစိုးရကိုအကြက်တဲဖြစ်လာနေသည်အိန္ဒိယတွင်ရှိသောနိုင်ငံရေးသမားများကလည်းမြန်မာပြည်ရှိကလားနိုင်ငံရေးသမားများနှင့်ချိတ်ဆက်ကာကွန်ရက်တည်ဆောက်လာကြသည်ရန်ကုန်မြို့ရှိလူမိုက်ဂိုင်းများတွင်လူမျိုးရေးအရအားပြိုင်နေမှုများရှိသကဲ့သို့ပင်နိုင်ငံရေးလောကတွင်လည်းလူမျိုးရေးအခြေခံသောအားပြိုင်မှုများဖြစ်ပေါ်လာနေသည်လမ်းမတော်ဖို့တို့မှလည်းအတစ်ဆက်ဆက်ဇနီးလေးနဲ့တပည့်တပန်းများနဲ့သူ့အင်ပါယာထဲတွင်ပြားရည်စန်းနေရများကိုတည်ဆောက်နေခဲ့သည်1930 AB လ25ရက်ကိုဖိုတိုဆရာတော်ဦးဝီလာတာကသူ့ကျောင်းကိုလာခဲ့ပါဦးနဲ့ဆရာဖိုတိုကိုတွေ့ကျင်တဲ့ဧည့်သည်ရောက်နေလို့တဲ့ထိုချိန်တွင်ဇနီးဖြစ်သူမတင်းများကသူ့ကိုကိုွယ်သည့်ကြည့်မြင်နိုင်တာရုဆရာတော်ကြောင်းရှိရဟန်းကံပွဲတစ်ခုသို့သွားနေသည်ဖိုတိုတယောက်ထဲမော်တော်ကားဖြင့်ဆရာတော်ဥဝိလာတာကြောင်းသို့ထွက်လာခဲ့သည်ကျောင်းထဲသို့ရောက်သည်နှင့်ဝင်းကြီးများစီးသည့်အကောင်းစားကားတစ်စီးယထားသည်ကိုလည်းတွေ့ရသည်ဖိုတိုကျောင်းပေါ်သို့တက်လိုက်သည့်အခါဆရာတော်ဥဝိလာတာရှိတွင်ပလိဝင်တော့ဥချန်ထွန်းနှင့်မျက်နှာပြူတယောက်ကိုတွေ့လိုက်ရသည်ဆရာတော်ကိုဥချလိုက်သည်ကဲဒီကကြီးရှင်တော်ဒ
ခါကြီးနဲ့ဖို့တို့လောလောလောလပြောကြရှိတာပြောဦးစင်စာချကိုရော်တွေအဆောင်ကိုကြွားဦးမယ်ရှားတော်ကြောက်သွားပြီးနောက်ချောင်းထဲတွင်ဖို့တို့တို့သုံးယောက်သာကျန်ရစ်သည်မောင်ဖို့တို့မတွေ့တာကြာပြီနော်နေကောင်းတယ်နော်ကောင်းပါတယ်ဝင်ထောင်မင်းခင်ဗျဝင်ထောင်မင်းရောကျမ်းမာပါရဲ့လားမာပါရဲ့လေဟုတ်ကွန်စီကနေတော့မောင်ဖို့တို့အကြောင်းတွေဦးအမြဲတမ်းကြားပါလေဟုတ်ကဲ့ဝင်တော်မင်းဝင်တော်မင်းခိုင်းစရာဘာများရှိလို့လဲခင်ဗျဩဒါနဲ့အခုဦးဝေးမှာပါလာတဲ့သူကမစ္စတာတီကူပါတဲ့စိတ်ကန်းကုံတွေလုပ်ငန်းရှင်ကြီးပေါ့အခုသူကနိုင်ငံရေးဘက်မှာလဲဥရောပသားတွေရွေးကောက်ခံအမှတ်ဖြစ်နေပြီဖို့တို့နည်းနည်းတော့ဖြုံသွားသည်သူ့ဘဝတွင်ထိုသို့သောအစိုးရပိုင်းမှရာထူးကြီးကြီးမျက်နှာဖြုံနှင်တွေ့ရသည်မှာပထမဆုံးအချိန်ဖြစ်သည်တခုခုတော့ထူးပြီဟုစိတ်ထဲမှထင်လိုက်သည်မစ္စတာတီကူပါကသူ့အတွက်မောင်ဖို့တို့ကအလုပ်တစ်ခုလုပ်ပေးစေချင်တယ်ဘာအလုပ်မျိုးလဲခင်ဗျာမောင်ဖို့တို့အနေနဲ့လမ်းမတော်ကြည်မြနိုင်ကမာရုပ်တကြောကိုဘလို့ပြီးတယ်ဆိုတာဦးတို့သိထားတယ်တကယ်လို့များစိတ်ကမ်းမှာကုန်တင်ကုန်ချလုပ်ဖို့ကူလီလိုရဲဆိုရင်မောင်ဖို့တို့ရှာပေးနိုင်မလားဖို့တို့စဉ်းစားသွားသည်သူ့လိုလူမိုက်ကိုကူလီလာရှာခိုင်းနေသည်ကောအဲ့ဒါကစိတ်ကမ်းကခေါ်ရင်းကြီးရှိတာပဲကူလီဆိုသူတို့ရှာခိုင်းတာပိုကောင်းမယ်ထင်တယ်မဟုတ်ဘူးမောင်ဖို့တို့ရဲ့ဦးရှင်းပြမယ်လာမယ့်မေလာထဲမှာရန်ကုန်ကစိတ်ကမ်းကုန်လုံးမှာပြဿနာအကြီးကြီးတစ်ခုတက်လိမ့်မယ်ပြီးတာနဲ့အစိုးရအပြောင်းလဲဖြစ်မယ်ပြောရရင်ကွာဘေးငံပြုတ်ကြမယ်အခုလက်ရှိဘေးငံဆာချာအင်းနစ်ခွင့်ယူပြီးအင်္ဂလန်ပြန်မယ်မြန်မာလူမျိုးတွေကဘေးငံတက်ဖြစ်လိမ့်မယ်ဖို့တို့မျိုးလုံးပြူးသွားစီဝင်တော်မင်းရဲ့တဲလဲတေချာပါလားဟုတ်ရဲ့လားဗျာမြန်မာလူမျိုးတွေကဘေးငံဖြစ်မယ်ဆိုတာဒီမဲ့မောင်ဖို့တို့မင်းကိုဒီလောက်ထိပြောပြတာတော့လွန်လှပြီဥရောကန်းလန်းတဲ့အလုပ်ကိုမင်းလုပ်မှာလားမလုပ်ဘူးလားမင်းလုပ်နိုင်တယ်ဆိုရင်1930ခုနှစ်မှာရန်ကုန်လူမိုက်လောကမှာမင်းရှင်ပြန်ဖြစ်ပြီမှတ်ဖို့တို့မျက်လုံးထဲတွင်ပလိတ်တစ်ဖွဲလုံးကိုအိတ်ထဲထည့်ထားခဲ့သောမက်စတီခန့်ကိုမြင်အောင်သည်ရန်ကုန်ဤဘရင်ဟုသူ့ကိုယ်သူပြောခဲ့သူဖို့တို့ကိုကြိုးစင်ပေါ်တင်ကဒုက္ခပေးခဲ့သူအခုပလင်စီတို့သွားရလန်းသည်ဖို့တို့ရှိသို့ရောက်လာချင်ပြီဝင်တော်မင်းခိုင်းတာဘာမဆိုကျွန်တော်ကူညီပါမယ်ဘာလို့ရမလဲဆိုတာကိုသာပြောပါမေလာရောက်ပြီဆိုတာနဲ့မောင်ဖို့တို့စီမှာအချိန်မရွေးကူလီအလုပ်လုပ်နိုင်တဲ့ဗမာအလုပ်သမား2000အသင့်ရှိနေတာလို့ကျင်တယ်ဗျာမဗျာနဲ့တကယ်ပြောတာမေလာထဲမှာရန်ကုန်စိတ်ကန်းကခေါရင်ကြီးကူလီတွေအားလုံးလာစားတိုးပီးသပိတ်မှောက်လိုက်မယ်အဲ့ဒီခါဥရောဆက်တွေ့တာနဲ့ကလားလုတ်သားတွေနေရာမှာမောင်ဖို့တို့ရှာပီးထားတဲ့ဗမာလုတ်သားတွေချက်ချင်းအစားထိုးမယ်လောက်ခကဘယ်လောက်ရမှာလဲတရက်တစ်ချက်ခွဲဟုတ်ပြီကျွန်တော်ရှာထားပေးနိုင်ပါတယ်နောက်ဆိုရင်ဥရောဘက်ကအလုပ်စားရမယ့်နေ့မှာမောင်ဖို့တို့ကိုဆက်တွေ့လိုက်မယ်ဒီဥဝိလာသားကြောင်းမှာပဲအလုပ်ကိစ္စပြောကြတာပေါ့အခြားပြည်နေရာတွေမှာတို့တွေတွေ့တာကိုဘယ်သူမှမသိစေချင်ဘူးနောက်ပြီးဒီကိစ္စကိုမောင်ဖို့တို့အနေနဲ့အထူးနှုတ်လုံစေချင်တယ်ပေါက်ကြားတော့ခဲ့ရင်တော့မောင်ဖို့တို့ရဲ့ရှိရေးမကောင်းဘူးပဲမှတ်ပါစိတ်ချဝင်တော်မင်းကျွန်တော်ကိုစိတ်ချပါဩမောင်ဖို့တို့ပြောကြတဲ့ခုကြံသွားလို့အဲ့ဒီကိစ္စတွေအားလုံးပြီးတဲ့အခါဟောရီကမစ္စတာတီကူပါကအစိုးရအဖွဲ့မှပြည်ထရေးအတွင်းဝင်ဖြစ်လာလိမ့်မယ်အဲ့ဒီခါကျရင်သူ့စီဒိုင်ရိုက်ဆက်လို့ရတဲ့ဖုန်းနံပါတ်မင်းစီကိုပေးထားလိမ့်မယ်ဟုတ်ပြီလားနိုင်ငံရေးများအားဖို့တို့နားမလဲခဲ့ပတ်လဲမပတ်သက်ခဲ့အခုတော့ဖို့တို့စီနိုင်ငံရေးကရောက်လာပြီ
သူကြီးသာမဟုတ်ရန်ကုန်မြို့ဤလူမိုက်တရဖူကိုပါတပါးရေယူလာရှိပြီတကားအခန်းခွန်1930ခုနှစ်မေလ5ရက်ည8နာရီ15မိနစ်အိမ်တွင်အရက်ဝိုင်းမဖွဲ့ရဆိုသည့်မတင်းများ၏စည်းကမ်းကြောင့်ကီလီလန်းရှိတိတ်ဟုတ်ဟိုတယ်တွင်လမ်းမတော်ဖို့တို့စံပါငညွန့်ထွန်းတင်တို့သည်ရန်ကုန်အရှေ့ပိုင်းတောင်ဝင်တွင်နာမည်ရခါစလူမိုက်တူဖြစ်သောအောင်ဘားနှင့်အရက်တော်ရင်အလုတ်ကိစ္စဆွေးနွေးနေကြသည်အောင်ဘားကအရှေ့ပိုင်းတွင်ကလားလူမိုက်တို့လွမ်းမိုးမှုကိုအဆုံးသတ်စေခြင်းဖြစ်ကြောင်းသူထံတွင်တောင်မွေကြောင်မြောင်းစသည့်တဝိုက်မှလက်ဆော့လက်နာရှိသောဗမာလူမိုက်ပေါက်ဆော်များအသိရှိနေကြောင်းနှင့်လမ်းမတော်ဖို့တို့၏ဩဇာခံရန်အသိရှိကြောင်းလိုအပ်လင်တောင်မွေတွင်ဗလီလာလာတက်နေသောမက်စတီခန့်ကိုပင်ဝင်ခုတ်ပြေးလို့ရကြောင်းဖို့တုတ်ထံသို့လာပြောခြင်းဖြစ်သည်အချိန်နှင့်အခါကိုစောင့်ရတဲ့အောင်ပါမင်းနေရာမှာကမက်စတီလူတွေရောမမ်မစင်လူတွေပါပတ်လေဝိုင်းထားတာတခုခုဆိုမင်းတို့အားလုံးပြေးပေါက်မရှိပဲဖြစ်မယ်အရုပ်နောက်ပိုင်းကစစ်ကူလာပေးမယ်ဆိုရင်တော့ပုံနာပါတော့ကငါ့ကိုအမြဲချောင်းနေတာဒီတော့အချိန်မသင့်သေးဘူးကွာပြီးရင်မက်စတီကန်လိုလူကိုတိုက်ရင်ကိုယ်လည်းပင်ကိုကြိုးဝင်းဆွတာပဲဒီကောင်ကြီးကစီးပွားရေးအတိုင်ဝန်ရောနိုင်ငံရေးမှာပါဒုနယ်ထင်နဲ့တိဆောက်ထားပြီးသွားပြီဟုတ်ကဲ့ပါဆရာဖို့တို့ကျွန်တော်တို့ကလည်းဆရာလိုအပ်ရင်အသိရှိပါတယ်ဆိုတာပြောပြတာပါဆရာဖို့တို့မညွန်ကြပဲဘာမှမလုပ်ပါဘူးထို့စဉ်အတန်ကျယ်ကြီးတစ်ခုနဲ့အတူစပွဲဝိုင်းပေါ်မှာပလင်းများဖန်ကွက်များလဲကြကုန်ပြီးအစောဦးတစ်ခုလုံးရမ်းခါသွားသည်ဟာဘာဖြစ်တာလဲဘာဖြစ်တာလဲဖို့တုတ်ကအလန်တကြားမတက်ထရက်လိုက်သည်သို့သောအောက်ခံကြမ်းကင်းကခါရမ်းနေသဖြင့်ရိမ့်ရိုင်သွားပြီးနိုင်ရန်ကိုလှမ်းကင်လိုက်ရ၏ငလင်ပြိုးငလင်ထဲကလူတွေလမ်းပေါ်ထွက်ကြထွက်ကြလမ်းမမအော်တန်တစ်ခုကြောင့်ဖို့တုတ်သတိဝင်လာပြီးအပြင်ဘက်သို့အပြေးလွှားထွက်လိုက်သည်သူနောက်မှတပည့်များနဲ့အောင်ဘခါလဲပြေးလိုက်လာသည်ကြောက်လန့်ကြပြေးထွက်လာသူများကကီလီလန်းပေါ်တွင်အများအပြားကီလီလန်းတော့မှတိုက်တလုံးငုံကနေပြူကြသွားစံကိုလဲကြားလိုက်ရသည်မလင်ကကျန်းတို့ဖြင့်မြေပြင်တွင်လှိုင်းထနေသလိုဖြစ်နေသည်လူများအလုံးလမ်းပေါ်တွင်မတ်တက်ရဲ့ယူမြားထိုင်သူထိုင်မှောက်သူမှောက်နှင့်ခဏအကြာတွင်မလင်ကရက်သွား၏ဇမဇမမင်းမမတည်းမြအိမ်မှာကျင်းနေတယ်လာလာလာသွားမယ်သွားမယ်ဖိုတုကကာနယ်လမ်းဘက်သို့ပြေးထွက်လာသည်ထို့နောက်လမ်းမတော်ဘက်သို့ကြွေကအမောတကောပြေးသွား၏ဆမကဖိုတုနောက်မှပြေးလိုက်လာသည်ရောက်ပြီအိမ်ရှိတွင်မတည်းမြနှင့်အိမ်စိန်မလေးနှစ်ယောက်မှငုတ်တုတ်ကလေးတပည့်ဖြစ်သူအုံးဖေတို့အဖွဲ့ကပြိုကျသွားသောဝရန်တာကိုဖယ်ရှားနေသည်ဖို့တို့ကိုဖို့တို့ဖို့တို့ကိုမြင်တော့မတင်းမြဝမ်းသာအားရထလာသည်ဘာဖြစ်သွားသေးလဲမတင်းမြဘာဖြစ်သွားသေးလဲဘာမှမဖြစ်ပါဘူးကျမဘာမှမဖြစ်ဘူးဟိုအိမ်ရှိဝရန္တာသာပြိုကျသွားတယ်လူဘာမှမဖြစ်တာပဲတော်တော့ပါပြီမတင်းမြရေဝရန္တာကိစ္စကအုံးဖေတို့လူစုလုလိုက်လိမ့်မယ်ဘာမှစိတ်မပူနဲ့နောက်တစ်နေ့နဲ့သတင်းစာရဲတွင်သတင်းတူးတစ်ခုကကြီးဆိုးနေသည်အိန္ဒိယတွင်မဟာမဂန္ဒီကြီးကိုအင်္ဂလိပ်အစိုးရကဖမ်းဆီးတိုက်သည့်သတင်းနှင့်အင်အား 9.2 ရစ်ချာစတိကရှိသောငလင်ကြီးကြောင့်ရွှေမော်တော်ဘုရားကြီးအပါဝင်ပဲခူးမြို့သုံးပုံတပုံပျက်စီးခဲ့ပြီးလူပေါင်း500ခန့်တည်ကြည်ခဲ့ကြသည့်သတင်းပင်နောက်ထပ်4ရက်အကြာကိုဖိုးတို့ဆရာတော်ဦးဝီလာသားကသူ့ကျောင်းကိုလာခဲ့ပါဦးနဲ့အဲ့တဲ့တွေလည်းရောက်နေတယ်တဲ့ထိုချိန်တွင်ဖို့တို့၏ဦးလေးဖြစ်သူဥပိုးစင်ကလည်းအိမ်တွင်ရောက်နေခြင်းဖြစ်သည်ဖို့တို့ဆရာတော်ကျောင်းဆောင်ကလည်းလိုက်ခဲ့မယ်ကွာနောက်တစ်ပတ်လေငါဆရာတော်ကျောင်းမှာဒုံတစ်ပတ်စီးကျင်တာအဲ့ဒါလိုက်လျှောက်ကျင်လို့ဟာအခုတော့မလိုက်ပါနဲ့ဦးလေးရဲ့ကျွန်တော်တယောက်တည်းသွားမှဖြစ်မယ်ဖို့တို့ကငါမသိအောင်အဲ့ဒီကျောင်းမှာဘယ်သူတွေနဲ့တွေ့မှာမဟုတ်လို့လဲမင်းဘာတွေလုပ်နေရလဲဘာမှမဟုတ်ပါဘူးဦးလေးအားအခြားလုပ်ကိစ္စတွေပါအ
ေးပါဖို့တို့ရာမင်းကအခုတော့အဆွဲရှိလာပြီကိုကွာထားပါမင်းမသိစေချင်တာဘူးငါကလည်းမသိချင်ပါဘူးဒါနဲ့ဟိုရက်ကမင်းကောင်တွေကိုလီလုံသမားလိုက်စုနေတဲ့တဲ့ရင်ငါကြားခဲ့သေးတယ်ငါစီမှာဘက်စကာစပယ်ယာလို့ဖို့ပြောထားတဲ့အညာသားလေးတော်တရက်တစ်ချက်ခွဲရမယ်ဆိုတော့ကိုလီထမ်းတော့မလို့တဲ့အဲ့ဒါကရောဘာလဲမင်းကကိုလီကောင်းမှလောက်တော့မလို့လားချင်းတော့ဦးလေးတိရမှာပေါ့ဦးလေးဟာကဲကျွန်တော်သွားအောင်မယ်ဟိုကောင်လေးရန်နာပြင်းပြင်းနေတာဦးလေးကြည့်ပြီးလိုအပ်တာညွှန်ပေးလိုက်ပါဦးဗျဖို့တော့ကမော်တော်ကားပေါ်တက်ပြီးမောင်းထွက်လိုက်သည်ဦးဝီလာသားကြောင့်ဒီခါတော့မျက်နှာဖြူမစ္စတာတီကူပါပါမလာတော့ပဲဝင်တော့ဦးချန်တော့တယောက်သားမဖို့တော့ကြီးအချင်းတွေကပြောင်းသွားပြီကွာဘာလို့ပြောင်းသွားတာလဲဝင်တော်မင်းရဲ့လုံးလုံးရမယ့်ရက်ကငါတို့ထင်တာထက်ပိုပြီးစောသွားပြီကျွန်တော်လက်သတင်းစာတော့စောင့်ဖက်ပါတယ်တပိတ်ပေါက်မဲ့သတင်းမတွေ့သေးဘူးငလင်နဲ့ဂန်ဒီအဖမ်းခံရတာတွေကြီးပဲအေးအဲ့ဒီကိစ္စကြောင့်ပဲအခုဂန်ဒီကြီးအဖမ်းခံရလို့ငလင်ကြီးလောက်တာလို့ဗမာပြည်ကကလားတွေကယုံကြည်နေကြတယ်ငလင်နဲ့ဂန်ဒီကြီးကိစ္စရောထွေးပြီးတချို့ကလားရက်ွက်တွေမှာလမ်းပေါ်မှာတွေ့သမျှကလားမဟုတ်တဲ့လူမျိုးတွေနဲ့ဂင်းနဲ့လိုက်ပေါက်နေကြတယ်အဲ့ဒါကလားနိုင်ငံရေးသမားတွေစနက်ပဲငလင်ကြောင့်အစိုးရကအလုပ်ရှုပ်နေခြင်းကိုအခွင့်ကောင်းယူပြီးစိတ်ကန်းကိုတပိတ်စမောက်တော့မင်းဘယ်တော့မှမလဲမိလာဆယ်ရက်နေ့မနေ့ပြန်မောင်ဖို့တို့မင်းလူတွေကိုဒီကျောင်းသားတစ်ဝိုက်မှာအသင့်သာပြင်ထားပြီတော့မနေ့ပြန်မနေ့6နာရီထိုးအထိကိုဒီဖုန်းကျောင်းထဲမှာလော်လီကားဆယ်စီးထိုးပေးထားမင်းစိတ်ကန်းအလုပ်သမားရေးရာစတီဘီရိုဌာနကဝန်ထမ်းအယောက်20ကအတုပ်လိုက်ခွဲပြီးစိတ်ကန်းတွေစီပို့ပေးလိုက်မယ်။မနက်ရှင်းနာရီစိတ်ကန်းအလုပ်တွေစချိန်မှာကလားကူလီတွေကတပိတ်မှောက်ပြီးအလုပ်ဘယ်သူမှစဉ်းစားမှာမဟုတ်ဘူး။အဲ့ဒီအချိန်မှာမင်းလူတွေကစိတ်ကန်းကူလီလုံသမားတွေဖြစ်တရားဝင်လုပ်ငန်းဝင်တန်းဝင်ကြရုံပဲ။ဦးချန်ထွန်းကြီးပြောစကားများကိုနားထောင်ရင်းဖို့တုတ်တက်ပြင်းချလိုက်သည်โอเคပါဝင်တော့မင်းဒီနေ့ညကလေးကကျွန်တော်လူတွေကိုစုခိုင်းထားလိုက်ပါမယ်ဦးချန်ထုံးနဲ့လမ်းခွဲပြီးနောက်ဖို့တို့ဒီကဏမတောင်းဤနေထိုင်အောင်စင်အိုးတန်းထဲသို့ထွက်လာခဲ့သည်အိမ်တွင်ကဏမမရှိကဏမတပည့်တွေသာရှိနေ၏ကိုကဏမကအခုတော့ China Stan ကဟိုကောင်မလေးတွေနေတဲ့အိမ်ဘက်ကိုနေတိုင်းသွားတတ်တယ်ဆရာဖို့တို့ဖို့တို့ကချိုင်ဟုံနဲ့မတောင်းတို့နေထိုင်ရဘက်စီတို့ကားကိုပြန်မောင်းလာခဲ့လိုက်သည်ချိုင်ဟုံကတဲတန်းအပြင်ဘက်မွေးငါဆိုင်လေးတွင်ထိုင်နေ၏ဖို့တို့ကကားကိုရက်လိုက်ပြီးချိုင်ဟုံခေါကောင်ကရမညီတို့အိမ်မှာလားချိုင်ဟုံကခေါင်းငိမ့်ပြသည်ဖို့တို့မင်္ဂလာဆောင်ပွဲပြီးကလေးကချိုင်ဟုံစီမရောက်ဖြစ်ခဲ့ချိုင်ဟုံသူ့ဘော်စိတ်ကူနေသလားဟုတွေးမိသေးသည်သို့သောအလုပ်ကိစ္စကရေးကြီးသဖြင့်ထိုကိစ္စကိုခဏမေးထားလိုက်၏တန်လျာရှိသူရောက်သောအခါကားဟုံးကိုအဆက်မပြတ်တီးလိုက်သည်ကန္နမာထွက်လာသည်ကိုဖိုတို့ကြီးအိမ်ထဲဝင်မဝင်တော့ဘူးလားမတောင်းကလမ်းအော်၏ဖိုတို့ကခေါင်းခါပြီးကန္နမာကိုလက်ရက်ခေါ်လိုက်သည်ကန္နမာကားဝတ်တဲ့အခုအရေးကြီးပြီမင်းစုထားတဲ့လူတွေကိုဒီညက်နေအပြီးခေါ်တော့ဟာချက်ချင်းကြီးပါလားဖို့တို့ရခဏနေဦးအပေါ်မှာငါကိုအင်ကြီးကြံခဲ့သေးတယ်လာစမ်းပါကွာနောက်ရက်လဲမင်းကဒီအင်ကိုမလာမှကြာနေတာပဲမတောင်းသိမ်းပေးထားပါလိမ့်မယ်ဟာကံမတော်ကြီးကကားပေါ်တက်လိုက်သည်ဖို့တို့ကစစ်ကရဘူးကိုကမ်းပေးလိုက်ရင် sorry ကွာမင်းတို့အချိန်ကောင်းကြီးမှမှငါကလာခေါ်တယ်လို့ဖြစ်နေသလားပဲကံမတော်ကြီးရှက်သွားသဖြင့်မျက်နှာနီးရဲသွားသည်အကွာငါကမတောင်းစီရိုးရိုးသားသားသွားလေတာပါကွာဘာမှမလုပ်ပါဘူးမင်းတို့သာဘာမှမလုပ်တာချဲ့ုံကိုတော့မွေးငါဆိုင်မှာရှောင်ခိုင်းထားပါလားကွာဟေးကနမကနမအဖိနှိတ်ခံမတောင်းလေးနဲ့တွေ့မှာပဲမင်းအသေးလေးကြွေစင်းတော့တယ်အေးကွာမတောင်းကတနာစရာကောင်းပါတယ်ပညာတတ်ကလေးကွာဂျက်ဆင်ကိုလေးဝင်ဝင်ဖြေမလို့ရန်ကုန်တက်လာရင်ဈေးပြက်လို့ဂျပန်ဓာတ်ပုံဆိုင်မှာဝင်လို့တာတဲ့
ဂျပန်နဲ့ကြက်ကြပြီးဂျပန်ကဖြက်စီးလို့ဝါလို့ကိုဝင်နဲ့ထားခဲ့တာကိုဝင်ကလည်းပြက်ကြသွားတယ်လေကွာအဲ့ဒီမှာစိတ်သက်တွေကြပြီးရှောက်သွားနေရင်ဟိုတယ်မှာဖြစ်တော့တာပဲဟောက်ကောင်ကြီးသူတို့လိုဟာတွေကဗဇက်ကဗြိတိရှဘာမာရုပ်ရှင်ထက်တောင်ဇလန်းမျိုးစုံထွက်သေးတယ်ဟာမင်းရှောက်ယုံနေနေကိုလူမဟုတ်ပါဘူးဖိုးတို့ရာဒီဟာတော့မတောင်းတခင်ပြောတာဆိုတာငါတေချာခံစားရပါတယ်အေးကွာခံစားရလို့ဆိုလဲခံစားကွာခံစားခံစားအလုပ်လေးလက်လုံးဒီညလူ2000တော့ဦးဝိလာသာကျောင်းတော်ဝိုက်မှာအသိရှိနေအောင်စူပေးထားဟိုလိုလူစုလူဝေးကြီးဖြစ်အောင်လည်းမလုပ်နဲ့အောင်အယောက်20တရွဲလောက်တွဲပြီးနေခိုင်းထားဟုတ်ပြီလားဆက်ရဟေးကောင်မင်းရှာခိုင်းလို့ဟိုးနယ်ကတက်လာပြီးရန်ကုန်မှာအလုပ်ရှာနေတဲ့လူငယ်တွေရောတည့်ရငါးမှုနဲ့ခြေကာလီဆွဲနေတဲ့ကောင်တွေရောကမာရုပ်နဲ့အင်းစိန်ဘက်ကလူတွေပါငါအသိရှာထားပြီးသားမနဲ့ကြလူစုံနေစီရမယ်မိလာ5ရက်နေရန်ကုန်စိတ်ကမ်းအာနာပိုင်ရုံရန်ကုန်စိတ်ကမ်းမှာကုလီလုပ်သားများအားတရက်လင်ငွေနှစ်ချက်ပေးရန်တောင်းဆိုထားသောစိတ်ကမ်းကုလီများတမကအီစာကိုအကြောင်းမပြန်ခဲ့သဖြင့်ယနေ့မှစတင်ပြီးရန်ကုန်စိတ်ကမ်းအလုံးမှကုလီများအလုံးမစင်းတော့ပဲသပိတ်မှောက်လိုက်ပြီးဖြစ်ကြောင်းကြညာရက်ကိုစိတ်ကမ်းကုလီများတမကခေါင်းဆောင်နာရန်စင်ကစတိဘီရိုဌာနသို့ပြို့ကသပိတ်တိုက်ပွဲကိုစတင်လိုက်လေသည်ရန်ကုန်ရှိစိတ်ကမ်းတီးတီးတွင်အခြေအနေကိုစောင့်ကြည့်နေကြသောတပိတ်စခန်းမှခေါင်းဆောင်အချို့မှလွဲပြီးစိတ်ကမ်းတစ်ခုလုံးတိတ်ဆိတ်နေသည်ယခင်ကကုန်တင်ကုန်ချအလုပ်သမားများနှင့်စူညံရှုပ်ထွေးနေသောစိတ်ကမ်းလုပ်ငန်းများမှလုံးဝရပ်နားနေကြသည်ကိုရင်ဂျီကူလီတပိတ်ခေါင်းဆောင်များသည်သူတို့အလုပ်ရှင်ဖြစ်သောစင်ဒီယာပင်လယ်ရေကြောင်းကုမ္ပဏီအပါအဝင်စိတ်ကမ်းအာဏာပိုင်များအကြက်ရိုက်နေပြီဟုယုံကြည်ကာပီတီဖြစ်နေကြ၏သို့သောနနက်10နာရီတွင်လော်လီကားများအသီးသီးထိုးဆိုင်လာပြီးကားပေါ်မှဗမာလူမျိုးများစွာအတုပ်လိုက်ဆင်လာကြသည်သူတို့ရောက်သည့်နေ့တွင်ဗျိုင်းနှင့်စိတ်ကမ်းမှလုပ်ငန်းဆိုင်ရာအသီးသီးမှအရာရှိများကလူခွဲဝေယူသွားပြီးကူလီလုပ်ငန်းများပြန်လည်လက်ပတ်လာသည်ခေါရင်းကြီးတပိတ်ခေါင်းဆောင်များမှသူတို့မျက်စိရှိတွင်မင်းရုတ်တရက်ပေါ်လာသောဗမာကူလီများကိုကြည့်ကာအကြက်ရိုက်ကုန်ကြသည်ကူလီတမကခေါင်းဆောင်တာဝန်ကိုယူထားသောနာရန်စင်းသည်ပုံနာဖာထွန်း၏တပည့်တဦးဖြစ်ပြီးပုံနာဖာထွန်းကြောတောင်းနောက်ခံဖြင့်ကူလီတမကကိုဖွဲ့ထားသူဖြစ်သည်ပုံနာဖာထွန်းအားဟိန်းနူနိုင်ငံရေးသမားလွတ်တော်အမတ်မစ္စတာ SBJ ကငွေကြေးထောက်ပံ့ပေးပြီးကူလီတပည့်ဖြစ်အောင်ဖန်တီးခိုင်းထားခြင်းပင်နာရန်စင်ကလန်ချားတစ်စီးပေါ်သို့ချက်ချင်းတက်ကပုံနာဖာတုံးအိမ်ရှိသည့်လမ်းမတော်ဆက်တလန်းသို့အပြေးလွှားသွားလေတော်သည်ပုံနာဖာတုံး၏အိမ်တွင်အခြားတပိတ်ဆောင်ကြီးရဲ့အဖွဲ့များလည်းရောက်နေကြပြီဖြစ်သည်ပုံနာဖာတုံးကမစ္စတာ SBJ ထံသို့ဖုန်းချက်ချင်းခေါ်လိုက်၏ပြဿနာကစပီပြီမေလ26ရက်လမ်းမတော်ဖိုတိုနှင့်မတင်းများတို့သည်ဥဝိလာသကျောင်းတွင်ဒုံတဘယဟန်းဝင်နေသည့်ဦးလေးဥဘိုတင်အားစွန့်ကပ်ပြီးနောက်ကျောင်းဝင်အတွင်းတည်တည်ခူးပေးနေသည့်ကိုရင်များကိုစောင့်ဆိုင်နေကြသည်ထိုချိန်တွင်ကျောင်းဝင်အတွင်းသို့ကားတစ်စီးအရှိန်ဖြင့်မောင်းဝင်လာသည်လမ်းတော်ဖိုတိုအမေဖြင့်စိတ်ကမ်းများအလုပ်သမားများကိုတာဝန်ခံစောင့်ရှောက်ပေးနေရသူထွန်းတင်ဆာဖိုတိုဆာဖိုတိုရိုက်ကုန်ကြပြီရိုက်ကုန်ကြပြီဗျဘာလဲထွန်းတင်ဘာလဲစိတ်ကမ်းမှာကူလီကလားတွေနဲ့ကျွန်တော်တို့ထည့်ပေးထားတဲ့ကူလီတွေရိုက်ကုန်ကြပြီဟာဘယ်လိုဖြစ်တာလဲဒီနေ့မနေ့မှာကျွန်တော်တို့ကူလီတွေအလုပ်သွားစင်းတော့စင်နီယာကုမ္ပဏီကမြန်မာတွေကိုအလုပ်ဖြုတ်လိုက်ပြီပြောတယ်ကလားတွေကတပိတ်ပြန်လှန်လိုက်လို့ကလားတွေကိုနှစ်ချက်ပေးပြီးအလုပ်ပြန်ခတ်လိုက်တယ်တဲ့ဖုတ်တုတ်ဒေါသငယ်လေးရောက်သွားသည်ပါလေကွာဒီကောင်တွေကသူတို့အခက်ခဲဖြစ်နေလို့ငါတို့ကကူညီပေးရသေးတယ်အခုငါရှာပေးတဲ့လူတွေကိုဒီလိုပြန်ဖြုတ်ပစ်လိုက်တယ်ထို့တင်အခုချက်ချင်းပြန်ပြီးငါလူတွေအကုန်စုသားကဏမာအုံးဖေငညွန့်စံပအကုန်လုံးငါအိမ်မှာဆောင်ခိုင်းငါအခုပြန်လာပြီသွားအမြင်သွားထို့တင်က
ကားကိုမောင်းထွက်သွားသည်ဘာဖြစ်တာလဲကိုဖို့တို့ဘာဖြစ်ကုန်တာလဲဘာမှမဖြစ်ပါဘူးမသိမြအလုပ်ကိစ္စပါကဲကားဝတ်တက်ကိုအခုလိုက်မှရမယ်ဟေးကောင်ဖို့တို့ခဏနေဦးထိုစဉ်ဘုန်းကြီးကျောင်းပေါ်မှယဟန်ဝိဖြင့်ဥပိုးတင်ကစင်းလာသည်ဦးစင်းကြီးအလုပ်ကိစ္စရှိနေလို့ဗျာနောက်ရက်မှပြန်လာခဲ့ပါမယ်ငါကနေစုံနေအောင်ကွာခုနမင်းတစ်ပည့်လာပြောတာငါအကုန်ကြားတယ်မင်းဘာလုပ်နေလဲဆိုတာလဲငါခံမှန်းမိတယ်မင်းကငါမကြခဏမှားတယ်လေမိုက်တယ်ဆိုတော့ညံနဲ့ရှင်ပြီးမိုက်ရတယ်လို့အခုမင်းဒေါသအရန်ထွက်နေတယ်ဘယ်မှမသွားနိုင်ဘူးကားပေါ်ကဆင်းဖို့တော့ကဥပိုးစင်ကိုဂျိုကြည့်ကြည့်နေသည်ဟေ့ကောင်ဆင်းလို့ဆင်းကွာကဲဥစင်ကြီးပြောနေတာဆင်းလိုက်ပါကိုဖို့တော့ရယ်ဖုန်ကြီးကြောင့်ကြီးရယ်တူကြီးချင်းနေမကောင်းပါဘူးဖို့တော့ကားပေါ်ကဆင်းလိုက်သည်လာတကဖို့တို့ဒီမှာခဏထိုင်အောင်ယဟန်ဝိဖြင့်ဥပိုးတင်ကဖို့တို့ကိုလက်ဆွဲကတရက်ပင်ချီရင်ကုပစ်တွင်ထိုင်ခိုင်းလိုက်သည်အခုအချိန်ကြီးကကူလီချင်းချင်းရိုက်ပွဲတွင်ရက်သွားမှာမဟုတ်ဘူးဖို့တို့ငါမနေကလေးကကျောင်းကကိုတော်တွေကိုတိခောက်ကြည့်ပြီးသွားပြီဒီကျောင်းမှာဘိုးရကောင်ရဲ့ဥချန်ထုံးရဲ့မင်းရဲ့တိုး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 နဲ့အစည်းအဝေးလာလုပ်ကြတယ်တဲ့မင်းလူတွေလိုက်စုံနေကလေးကစိတ်ကမ်းမှာတခုခုဖြစ်တော့မယ်ဆိုတာငါသိတယ်အခုချိန်မှာမင်းကအဲ့ဒီရိုက်ပွဲကြီးတွေသွားဝင်မင်းကိုခိုင်းတဲ့ကောင်တွေကမင်းကိုထိုးကျွေးသွားလိမ့်မယ်ကွာကျွန်တော်ရိုက်ပွဲတွေပါမလို့မဟုတ်ဘူးလေအင်းဦးစင်းကျွန်တော်ကိုလူတွေစုခိုင်းတော့ကစုခိုင်းပြီးအခုကျအလုပ်ဖြုတ်ပြစ်လိုက်တဲ့ကောင်တွေကိုသွားပညာပေးမလို့သူတို့ကကျွန်တော်စကားယုံပြီးကူလီထမ်းဖို့လာကြတာအခုဟာက450ရဲ့နဲ့အလုပ်ဖြုတ်ပြီးဟိုကလားတွေပြန်ခတ်နေဆိုတော့ကျွန်တော်ကိုစော်ကားတာဗျကျွန်တော်ကိုဒီကောင်တွေခွေးပြအောင်လုပ်လိုက်တာလမ်းမတော်ဖို့တော့ဆိုတာစောက်ပေါ်ကြီးပါကွာသူစကားယုံမိရင်ငါဘာမဟုတ်တယ်ဆိုတာမျိုးကျွန်တော်ပြောမခံနိုင်ဘူးနေုံဖို့တော့နေုံမင်းကိုလာတွေ့နေတဲ့ဘိုးကောင်ကဘာတူလဲဘာလဲဦးစင်းမို့တပည့်တော်ပြောပြမယ်သူ့ကိုဥချန်တော်ခေါ်လာပေးတာပဲမစ္စတာတီကူပါတဲ့ပါလီမန်အမထဲကပဲသူကပြည်ရေးအတွင်းဝင်ဖြစ်မဲ့လူတို့လည်းပြောတယ်အခုဒီကောင်ကြီးတွေကကျွန်တော်ကိုကလိန်ကြပြီးစောက်ရက်ခွဲပြီဗျသိလားဦးလီယာဥပိုးတင်ကတင်ငန်းကိုလက်ဖြင့်ပတ်တင်လိုက်ရင်မျက်စိနှလုံးကိုမှိတ်ထားလိုက်သည်ထို့နောက်မင်းခွေးမဖြစ်ဘူးဖို့တို့မင်းခွေးမဖြစ်ဘူးဒီပြဿနာကြီးတစ်ခုလုံးကိုသူတို့စနစ်တကျတေချာပေါက်ဖန်တီးခဲ့တာပဲဖြစ်မယ်။ငါအကြံပေးချင်တာကတော့အခုလောလောဆယ်မင်းဒီပြဿနာနဲ့ခဝေးဝေးနေပါ။ဥချန်ထုံးတို့မင်းကိုဆက်သွယ်လာတဲ့အထိစောင့်နေတယ်။ကဲတင်းမြတမီဖိုတိုကိုအိမ်ခေါ်သွား။သူ့တပည့်တွေကိုလည်းအခုဦးစင်းပြောပြတာတွေကိုပြန်ပြောပြလိုက်ဟုတ်ပြီလား။မလို့ဦးစင်းတပည့်တော်တပည့်တွေတပည့်တော်ပြောရင်ပြီးတယ်။လာမတင်းမြသွားမယ်။ဖို့တော့ကပစိုးကိုခတ်တူတူပြင်ဝက်ကမတင်းမြလက်ကိုဆွဲလျက်ကားဝတ်တက်ကမောင်းထွက်သွား၏ဒီချင်းဒီဒီကာလမှာရှင်ဦးလေးစကားကိုနားထောင်တင်နေကိုဖို့တော့မတင်းမြကကားမောင်းနေသောဖို့တော့၏လက်မောင်းကိုစုပ်ကန်ရင်းပြောလိုက်သည်အိမ်တို့ရောက်သောအခါဖို့တော့တပည့်များအစုံလင်ရောက်နေကြသည်ဆာဖို့တော့စက္ကန့်တစ်ခုလုံးပြောင်းဆန်နေပြီအနီးနားရက်ကွက်တွေအထိရိုက်ပွဲကဆက်ကုန်ပြီဗျငညွန့်ကစီးပြောသည်အချင်းလေးအသေးစိတ်ကဘလို့လဲငညွန့်ရိုက်ပွဲစဖြစ်တော့ဘိုးတထောင်မှာကလားတွေကအားတာတယ်ဗမာကူလီဆက်ရောက်တည်တယ်ကြားတယ်အခုလမ်းတော်ဘက်မှာကြကလားတွေအတိများတယ်ဘိုးတထောင်စိတ်ကန်းကိုရက်ွက်ထဲကဗမာတွေဝိုင်းလိုက်ကြပြီထိုစဉ်ဖုံးဝင်လာသည်ဆရာကြီးရှင်ပလိတ်ဥဟုတ်ခွန်းနဲ့စီကမာလေးကလာပြောသဖြင့်ဖို့တော့ကဖုံးထောက်ကန်လိုက်သည်ခဏအကြာအခန်းအတွင်းပြန်ဝင်လာ၏ချင်းလေးကအတော်ဆိုးနေပြီဥဟုတ်ခွန်အပြောအရဆိုရင်ကြည့်မြင်နိုင်ဘက်ရက်ကုတ်တွေအထိဖြစ်နေကြပြီတဲ့ဒီမေငါပြောမယ်ငါတို့လူတွေစုလိုက်ငါမေးမိမှာပဲဒ
တယောက်မှာဒီပွဲတွေဝင်မပါရဘူးလို့ပြီးရင်လမ်းမတော်ကငါတို့အပိုင်လမ်းတွေလိုက်လုံချုံရေးအဖွဲ့တွေခွဲချမယ်ကန္နမအဲ့တော့ကိုမင်းတိချလုတ်လိုက်ငါအခုအင်စပက်တာဦးဟုတ်ခွန်စီသွားမယ်ဇမမင်းလိုက်ခဲ့ပစိတ်နှစ်လက်ကားဟော်တင်ခဲ့မတင်မြအိမ်မမချိန်ထားတဲ့အခုငှက်ကြီးတော်ယူပေးပါဦးမတင်မြကအိမ်မော်ပြည့်တက်သွားပြီးနောက်ငါကြီးအောင်ဓာတ်ကိုယူကဖိုတိုအားပေးလိုက်သည်ကိုဖိုတိုတခုခုဆိုစဉ်းစားပါနော်ကိုဖိုတိုတခုခုဖြစ်သွားရင်ကျမရင်ကွဲမှာစိတ်ချပါမတင်မြရေမတင်မြရင်ကွဲလို့မရဘူးအဲ့ဒီရင်ကလေးကကိုဖိုတိုမောဖြေရမှာကဲသွားပြီစံမလမ်းမှာရီတီရတာလုံးတဲ့ကောင်ခမအကုန်စင်းခုတ်ကွာကော်ရင်လန်းတွင်ဗမာလူအုပ်ကြီးတစုဓာတ်တဝင်းဝင်ဖြင့်တက်သွားစီမှလွယ်ပြီးမြေတိအတားစီမှမတွေ့ခဲ့အနောက်ပိုင်းခရိုင်ပလေယုံတွင်ပလေအဆောင်များထူဒက်စွာချထားသည်အက်စပက်တော်မင်းဦးဟုတ်ကွန်ကခေါ်ထားလို့ပါလမ်းမတော်ဖို့တုတ်ပါလမ်းမတော်ဖို့တုတ်ဆိုသည်နှင့်ပလေယုံတကားများကပွင့်သွားကြသည်ဖို့တုတ်ငါးစီကိုမနက်ကဥချံထုံဖုံးဆက်တယ်မင်းကိုဒီအောင်ကိုခဏခေါ်ထားပေးပါဆိုလို့ဟင်ဘာဖြစ်လို့လဲငါလည်းမသိဘူးလေကွာငါလည်းသူ့မိတ်နာခံရတဲ့ကောင်ပဲညနေအထိငါယုံမှမင်းကိုထိုင်ခိုင်းထားပါတဲ့ညနေ၄နာရီရုံးစင်ချိန်မှပြန်လွှတ်လာလိုက်တဲ့မင်းကိုအက်စပက်တော်ခန့်ဖို့များလားကွာအပြစ်မှာကျွန်တော်ညီစံမကြံခဲ့တယ်ရတယ်ပလေသားတယောက်နဲ့ထွက်ပြီးပြောခိုင်းလိုက်မယ်ပြီးရင်ပြန်ခိုင်းလိုက်မယ်ညနေကျငါကားနဲ့လိုက်ပို့ပါမယ်ကွာခင်ဗျားတို့ဟာကရှုံနေတာပဲဗျာဒီလိုအခြေအနေကြီးမှာဖို့တို့ကြီးငါကမရှုံဘူးခမင်းနဲ့မင်းစရာဦးချန်ထုံးရှုံနေတဲ့အထဲငါကကြားညက်နေတာမင်းတို့ဘာတွေလုပ်နေမှန်းငါမသိဘူးဒါပေမဲ့ဒီနေ့တော့ညနေအထိငါခန်းထဲမှာထိုင်နေပြီပါကွာငါတို့လည်းအလုံများနေတယ်ကူလီကောင်တွေပေးတဲ့စောက်ဒုက္ခတွေဟေးစောက်ဒုက္ခတွေထိုချိန်တွင်ရုံးခန်းအတွင်းသို့ယူနီဖောင်းအပြည့်စုံဝင်ထားသည့်ပလေးအရာရှိတဦးဝင်လာသည်။ကဲဖို့တို့ငါမိတ်ဆက်ပေးအောင်မယ်။ဒါကရာဇဝဲအုပ်ကိုခင်မောင်နဲ့ဘကိုးဘက်ကပြောင်းလာတာ။ဒီနေ့တော့ငါကအပြင်ထွက်ပြီးဟိုကူရီရိုက်ဝဲကိုနှိမ်နှင်းအောင်မယ်။မင်းအဖို့ရအောင်ဒီခန်းထဲမှာသူကစကားပြောပေးလိမ့်မယ်။ဒါပဲ။သွားပြီဟေ့။ဖို့တို့ကအသားညိုညိုမျက်လုံးမျက်ဖန်ကောင်းကောင်းခန္ဓာကိုယ်တောင့်တောင့်ဖြင့်ရှာဇဝဲအုပ်ကိုရှူတီတီဖြင့်ကြည့်လိုက်သည်ကျွန်တော်ခင်မောင်ပါကိုဖို့တို့နာမည်ကတော့ဒီနောက်ပိုင်းပလေယုံကိုစပြောင်းတာနဲ့ကြားရတော့တာပဲတွေ့ရတော့ဝမ်းသာပါလေဗျာဖို့တို့ကကိုခင်မောင်ကမ်းပေးသောလက်ကိုပြန်နှုတ်ဆက်လိုက်သည်ဒါနဲ့ကိုဖို့တို့လူပနှစ်ယောက်တက်ဘူးလေဗျာဟမ်ဖို့တို့ကရှာဇဝဲအုပ်ကိုမျက်မှောင်ကြုတ်လျက်ကြည့်လိုက်သည်အခန်းရှိဟာကျွန်တော်အဲ့လိုရောမကြည့်လိုက်ပါနဲ့ဗျာကျွန်တော်ကတခြားကြောင့်မေးတာမဟုတ်ပါဘူးလမ်းတော်ဖို့တုတ်ဆိုတာအရန်နာမည်ကြီးတော့ဒီရုံရောက်တာနဲ့ခမရရဲ့လူစိုးမတန်းကိုရီးရာဇဝင်ကိုကျွန်တော်လိုက်ရှာတယ်ဗျမတွေ့ဘူးလမ်းတော်နဲ့ဗဟန်းဌာနလူတွေကိုဖုံးဆက်မေးတော့လေမရှိကြဘူးတဲ့အဲ့တော့အန်အောလုံးလို့ခမည်းတော်လူဘယ်နှယောက်တက်ဘူးလဲလို့မေးကြည့်တာပါဟဲ့ဟဲ့ဒီမဲ့ကိုခင်မောင်ကျွန်တော်ကလူစိုးမဟုတ်တာဗျဘယ်ကလူစိုးမတန်းရှိမှလဲဟာဟုတ်ပါပြီဗျာကိုဖိုးတို့ဗျာဟုတ်ပါပြီခမည်းကစကားလဲတည်တက်တာကိုဗျဘာပဲဖြစ်ဖြစ်ကျွန်တော်ကနောက်ဆိုဒီနေမြီမှာကိုဖိုးတို့နဲ့ဆက်ဆံရတော့မှာအခုကတည်းကတယောက်နဲ့တယောက်ဒီထားကြတော့ကောင်းတာပေါ့ညနေ၄နာရီတွင်အက်စပက်တာဦးဟုတ်ကွန်ပြန်ရောက်လာသည်လမ်းမတော်ဖို့တို့အားသူ့ပိုင်မော်တော်ကားဖြင့်အိမ်တို့ပြန်လိုက်ဖို့လေသည်ဖို့တို့ရေဒီနေ့နေ့လေအပိုင်းကပဲဘူတူဆောင်တပိတ်စကန်ကိုပြန်ဝင်လာတဲ့တပိတ်ကောင်းဆောင်နာရရန်စင်းအသက်ခံရတယ်တဲ့တရင်ကြီးနေတာကတော့လမ်းမတော်ဖို့တို့နဲ့သူ့လူတွေတက်တာလေကွာ
Photo ga ngho kwan saka chang chang la di. Ba le bia suya ngho kwan. Khamya we mne gare ga jano kho tha ra di. Khamya lo yong ga plate o si ma tani gong jano si ni ra be. Ba ke sa eri gala go jano ga taya ma le. Jano lu re go le ma ra bida be. Jano ame miya be di ke sa re. Be gong win ba ye ma le. Ho ba le. Da go ngaro di ba le kwa. Dari go jodi lo uchan tonga, mengo ngasi kora gai na ba. Same buwane wa, men tane go, a nao bain jazo buwun yo ma shini da, a li bain a kai ma shi da ve. Era so ba kisa, neran sen te re kisa ga, jono na men twa la ya ra le. Ha, ngale be dim le kwa, a jang shi lo, a jo shi la ra ve ma ba puru ya. Yango se gama sa de nai do, mi wangali ma, yango de mu londo. Jangan kusut tua kedi, pertama kelamnya mah adik yang ni di, leh dah jamin ke lidi. Adik yang sahren, kanarin kulitan jadi, koran jik kelamnya ni, cegan duran jah kelajuga, atasi ya ke jadi. Toto, mujur cahna tu, jamin kelaju ni, muslim miasu mah, adik yang ni mah bawing ke jadi. Adik yang tu dia miasu ni nyah ni mah, sademi, senjai puma miasu miasu di. Jodoh ini mami ane buang lada pih, kalau mami baca sahde ye ni lada. Mami ame jido, mami pun rojim mami pih jadi. Jimi nai, taru jauh dari siaro, bahaya dari siaro, sorry nai ama siaro, leroh siaro, siaro jimi aru ga kurang guja dolo ga, train sah mami dolo ga. Tigio ni tempe pih ya, mida ya kan ke jadi. Mami lumiu nasi kan di sumi, kalau lumiu Tiada sesuatu di sungai ada. Adik yang di sungai ini, nala aja, orang la seni ruin, foto ah, uhi la tak cama, aku hello la di. Cang teri ruin, dalam bahu ya ma, lumbu ya di itu, ule upu dene, tua sondi. Jaga foto, tema melu ucapan jauh ni bi. Tu ne berdua kan, ngap jodoh ya si dia. Tapi orang leh uzin gua biasa sih je, uzin gua lumut aja ulah. Gua lumut aja no gua, aku ngaku gua biasa sih tu, kan jaya le. Baru ibu ni ale uzin, baru mama pih buh podo, di luta baju ma, ucah thone mesinnya macam musra ngati le. Pemaru yo, kelaru yo, yang gua mulut mulut tu ikhlas sih gua jara, pelak sih biasa gua le. Tahun orang kisah we, uzinnya pasai lulu le. Di mana foto? Main di lobi la, ngaga sahaja ramu la gua. Maine ucapan orang le, ngawe tuh biagera. Tahun ini show tuh ni bane uzin ya, macam yang lupa to, uzinnya jaga jauh amari, lupa kaya amari, si dia. Uzin khamaji le, dah jivi biya. Tahun tu mikan le si ramu pun, lupa siapa si ramu babiha. Foto ka sekarang juga bi jauh dua itu mulai di. Kenapa bolak di no? Wenau me. Sorry bang, maaf foto. Tiga orang bi kerja ulo ulo di show ni lo bawa. Main ulo teriak barai. Di bawah dia, dia bi doro nyamper jauh dalu. Tane wenau me no lo lagi dah. Kena lo togo nama dia doro view. Jodoh mau dia. Baru jono siapa ni? Bermakuli juga, pihupi lagi ada. Saat ni kalau ada yang kau mesu, jono baru beri alam le. Okay, taruh bermakuli mana lor, mampu tu. Main tahu ini cikai rabe. Pihup siapa sih dek kisah ni? Pihup piya mampu lu dah, tua dah wakwa. Ha, luri dalam nyai tu dek kisah, jono ka pihup siapa sih dek kisah ni lu, tua dah piya malap ya. Jono uli orang di sini jawi, toto saya tiga ni siapa? Keh, mampu tu ye? Aduh, logis sah, jauh jauh angkwa. Labia mila di logis sah. Di sini kalau main dua jam lagi sah wah. Mr. Tiguwa ga mainu, tu ne daya sah dengan me, phone nama li bihkan lagi dekwa. Ucapan honga, foto gu kebiar aku kami lagi, foto ga. Kebiasaan mana mana, phone number kau juga, nyalau juga tuah di.
မန်အောင်နဲ့မဟုတ်တော့မဟုတ်တော့နဲ့မစ္စတာဒီကူဘာကိုမိတ်ဆက်ပေးတဲ့နေ့ကဦးပြောခဲ့တာပဲကွာမစ္စတာဒီကူဘာဟာပြည်ရဲ့အတွင်းဝင်ဖြစ်လာမှာပါဆိုတကယ်ပဲပြည်ရဲ့အတွင်းဝင်လားဗျာနောက်တစ်ပတ်အောက်ဘူလစနေနေ့မှာကျမရေးစီးကွင်ပေးလိုက်တဲ့ဘီယင်ကန်ဆာချာအင်းနစ်နေရာမှာမြမလူမျိုးဆာဂျိုးဇက်မောင်ကြီးကဘီယင်ကန်အဖြစ်ကျန်းတစ္ဆာချိန်စုပဲရှိတယ်ဆာဂျိုးဇက်မောင်ကြီးကျန်းချိန်ပြီးတာနဲ့ပြည်ရဲ့အတွင်းဝင်ဖြစ်မစ္စတာတီကူဘာကကျန်းတစ္ဆာချိန်စုလိုက်မယ်အော်ဂိုစနစ်ကြော်ပြီးဆိုတာနဲ့မောင်ဖိုးတုတ်စိတ်ပါရင်မစ္စတာတီကူဘာစီဖုံးဆက်လို့ရပါတယ်ဟောဒီဗြိတိရှ်ကိုလိုနီဘာမားနိုင်ငံကြီးမှာဒီရေရေတွင်ဝင်ကိုဓာတ်ရိုက်ဖုံးဆက်ခွင့်ရှိတာဘရင်ကံရယ်ပလိတ်မင်းကြီးရယ်စုံတော့မင်းကြီးရယ်ဥရယ်မောင်ဖိုးတို့ရယ်ပဲရှိတယ်မောင်ဖိုးတို့ဥချန်ထွန်းကဖိုးတို့ထံလက်ကမ်းလိုက်သည်နောက်တော့ဖိုးတို့ကဥချန်ထွန်းကိုပြန်လဲလက်ဆွဲနှုတ်ဆက်လိုက်တော့သည်နိုင်ငံရေးသမားများတို့သည်ယခုအခါမြမများအနေဖြင့်အုပ်ချုပ်ရေးကြီးအနှစ်မရအသွင်ရသည်ဟုပြောဆိုလေးရှိကြသည့်အတိုင်းမြမလူမျိုးဘီရင်ကံကိုအင်္ဂလိပ်အုပ်ချုပ်သောဤစနစ်အရခန့်အပ်လိုက်သည်ကိုမြဝါထင်ထင်တွေ့ကြရသောအသွင်မြကိုမြင်ရုံနှင့်တော်လဲမြမဟူ၏အောက်မိကဝမ်းမြောက်ဝမ်းသာဖြစ်ကြသည်ကိုမြင်ရသည့်အခါတကယ်စစ်စစ်အနှစ်တည်းဟူသောလွတ်လပ်ရေးကိုရကြသည့်အခါအဘယ်မြဝမ်းမြောက်ဝမ်းသာကြမည်ကားဟူ၍တွေးတော်၏ပင်မဆုံးတော့တကားဟုအောက်မိကြရကြောင်း1930ပြည့်နှစ်အော်လာ73ရက်နေ့ထုတ်တူရီယာသတင်းစာခေါင်းကြီးပိုင်းတွင်စာဂျိုးဇက်မောင်ကြီး၏ဘီရင်ကန်ပြီးသိပ်ပွဲကိုတခန်းတနာဖော်ပြထား၏တစ်ဆက်တည်းမှာပင်ပြည်ထရေးအတွင်းဝင်မစ္စတာတီကူဘာ၏ကျန်းသစ္စာချိန်ဆိုပွဲလည်းပါရှိနေသည်လမ်ရော့ဖိုတို့သည်ထိုသတင်းစာကိုအကြိမ်ကြိမ်ပြန်ဖတ်သည်ပြည်ထရေးအတွင်းဝင်မစ္စတာတီကူဘာဟူသောနာမည်ကိုအထက်ထက်ပြန်ဖတ်သည်ထိုနေ့ညကရန်ကုန်မြို့လယ်ရှိပရင်းဆက်သင်းမောပေါ်တွင်လူမကြီးလမ်ရော့ဖိုတိုမှအဲ့ခံတဲခင်းသောပါတီကိုကျင်းပလေသည်ဖိုတို၏တက်ဆိုင်ရာနယ်ပယ်တီးတီးမှတဖဲ့လူမိုက်များပလိတ်အရာရှိများလမ်ရော့ဒူးစရိုက်လုပ်ငန်းများမှစီးပွားရေးသမားများရုပ်ရှင်ဇက်သပင်နယ်ပယ်မှပုဂ္ဂိုလ်များစီကားစွာတက်ရောက်လေသည်ညတနာရီတွင်ပါတီပွဲပြီးဆုံးနေပြီဖိုတိုမတင်းများနဲ့တပည့်များလေတစည်းဖြင့်ကမ်းပေါ်သို့တက်လာကြသည်ထိုချိန်တွင်ပါတီပွဲမတက်ပဲမိခင်ဖြစ်သူနှင့်အတူအိမ်တွင်ကြံရစ်သည့်ညီဖြစ်သူဘာသိန်းကစပိန်ဖြင့်အပြေးလွှားရောက်လာသည်ကိုကြီးဖိုတိုကိုကြီးဖိုတိုဘာသိန်းကအသားတွေတဆက်ဆက်တုံနေသလိုမျက်ရည်တွေကျနေသည်ခေါဘာသိန်းဘာဖြစ်တာလဲမင်းဘာဖြစ်လာတာလဲဥလေးဘုတ်တင်သေးပြီဗျဥလေးဘုတ်တင်သေးပြီဟင်ဘလို့ဘာဖြစ်လို့လဲဘလို့ဖြစ်တာလဲဥလေးကနောက်နေ့လူထွက်မှာမလို့ညာခင်းဘက်ဆရာတော်ကြီးကိုဘီလက်ရည်ကတ်မယ်ဆိုပြီးကိုယ်တိုင်ထွက်ဝေတာတဲ့အဲ့ဒါဘီလက်ရည်ဝယ်ပြီးကျောင်းကိုအပြန်မှာလူတယောက်လိုက်လာပြီးကျောင်းဝအရောက်မှာဓာတ်နဲ့ကတ်ထိုးသွားတာတဲ့ဥလေးအော်ခေါ်တန်ကြားလို့ကျောင်းကကိုတော်တွေထွက်ကြည့်တော့သွေးရိုင်ထဲမှာတဲ့ဟာကွာဘလို့ဖြစ်တာလဲခေကောင်လေးအကုန်ကောက်ရတဲ့ဥဝိလာသားကြောင့်ကိုမောင်းမယ်ကျောင်းရှိတွင်ဖုန်ကြီးများကိုရင်များနဲ့အနီးပတ်ဝန်းကျင်မှလူများဝိုင်းအောင်နေကြသည်လမ်းမတော်ဖိုတိုတို့ကားများစိုက်လာသောအခါမှရှဲသွားကြ၏ဥဘိုးတင်သည်တွေးရိုက်ထဲတွင်ငြိမ်သက်နေသည်လေပင်ဓာတ်တန်ရာအပေါက်မှတွေးများတပော့ပော့ထွက်နေစေမတင်များကဤကနေရှိုင်ကိုပြီးမျက်နှာလွှဲသွားသည်ဖိုတိုကဥပိုးတင်ဤအလောင်းကိုငေးကြည့်နေ၏။အိုဖေအလောင်းကိုအိမ်ပြန်သေးဖို့လို့ကန်မာကဥဖို့ခွန်စီသွား။ခုနကမှသူပြန်သွားတာအေးအောင်မမဟုတ်ဘူး။အချင်းတွေကိုပြောပြငါကအမှုမဖွင့်ခြင်းဘူးလူတိမခံခြင်းဘူးဒီကိစ္စငါကငါရှင်းမယ်လို့ပြောလိုက်ဆက်ချဖိုတိုဆက်ချပုံနာကြော်ထုံးနဲ့ထုံးတင်မင်းတို့လူတွေကိုချက်ချင်းစုငါဦးလေးကိုတတ်တဲ့ကောင်ကိုစုံစမ်းခိုင်း
ဘသူလက်ချက်လဲဆိုတာကိုမနှက်ပြန်ငါသိကျင်တယ်ဟုတ်ဟုတ်ကဲ့ဆရာဖိုးတို့ဘာသိန်းနဲ့မတင်းများကဒီကားနဲ့အမေအိမ်ကိုသွားအမေကိုဝင်ခေါ်ပြီးရင်အတော်သိန်းကိုဒီကိစ္စသွားပြောရမယ်ဖြစ်နိုင်ရင်ငါကပြောလိုက်တယ်သူ့ယောက်ျားအာသူဘကိုမနှက်ပြန်ပဲချက်ချင်းချကျင်တယ်လို့ငါဦးလေးအလောင်းကိုငါမြင်ရတာကြာရင်တွေ့သမျှလူငါတက်မိတော့မယ်မညိုနဲ့ဆံမကငါနဲ့အတူကမာရုတ်တင်းချိုင်းကိုလိုက်ခဲ့မနဲ့လုံးမဲ့ဦးလေးသားသူဘအတွက်အခေါင်းသွားဝယ်မယ်ပြီးရင်မင်းတို့ဦးလေးအိမ်ကိုအခေါင်းပြန်သေးသွားကြဒီချင်းကြီးမင်းလိုက်မသွားနဲ့လေငညိုနဲ့ဆံမပဲသွားပါစေဖို့တို့ဦးလေးနဲ့ငါနောက်ဆုံးစကားပြောတာဒီကြောင်းမဝါမှာပဲကွာခန္ဓာမဦးလေးကဖုန်းကြီးတစ်သက်လုံးဝယ်မယ်ပြောတော့ငါကလူထွက်လို့တော့ခက်မမှပြောခဲ့သေးတယ်ငါအခုကမာရုတ်တင်းချိုင်းကိုသွားမယ်ဦးလေးကိုမြှုပ်မဲ့ကျင်းကိုငါကိုယ်တိုင်သွားတူးမယ်ငါဦးလေးတေးရတာငါပြောကပါတယ်လို့ငါထင်နေတယ်ကွာဟာဟဲ့ကောဖို့တို့မင်းရကမဟုတ်သေးပါဘူးကွာငါခိုင်းတာပဲလို့ကွာခဏမအရင်ညကဦးလေးဘိုးတင်ကိုတတ်တာပုံနာပါတော့တပည့်တလိုင်းလေးကြော်တဲ့နဲ့ဖို့တို့မင်းတွေကတေချာလားခဏမတို့လူကြော်ထုံးကိုတိုင်ပုံနာလူတွေစီကအတိအကျနိုင်လာခဲ့တာပဲဆရာအတိရုံးတော့ကပုံနာတပည့်နရန်စင်းတေတဲ့ကိစ္စမှာဆရာဖို့တို့တက်တာမှုပုံနာကလက်စားချေတဲ့အနေနဲ့ဥပိုးတင်ကိုပြန်တက်ခိုင်းတာတဲ့တလိုင်းလေးသင်ကပုံနာခိုင်းတိုင်းလုပ်တယ်ဗောခုတခါသူ့ဆိုင်ကိုဝင်ကလေးကဒီကောင်ကိုစောင့်ပြီးတပ်ပစ်ခဲ့ရမှာအခုငါတို့ဘာလုပ်ကြမလဲဖို့တို့နေုံခဏမှာငါစဉ်းစားနေတယ်ဦးလေးသာရှိရင်ဒီကိစ္စငါ့ကိုမလို့အကြံပေးမလဲလို့ငါစဉ်းစားနေတယ်ဖို့တို့ကစေးတံကိုမိညိလိုက်သည်ထို့နောက်နိုင်ရန်ပေါ်မှာဥပိုးတင်ဤတပုံကိုငေးလိုက်သည်နရရန်စင်းကိုငါတက်ခဲ့တယ်လို့ပုံနာကထင်နေပဲထားပါတော့သူလက်စားချေခြင်းငါကိုတက်ရမှာလေငါမဟုတ်လဲမင်းတို့ထဲကတယောက်ယောက်ပေါ့ကွာအခုကဘာမဆိုင်ညာမဆိုင်ဖုန်းကြီးဝင်နေတဲ့ငါဦးလေးကိုတက်တာဘာသဘောလဲငါထင်တာတော့တလိုင်းလေးကတိတ်ပြီးလက်စားရှိတဲ့ကောင်မဟုတ်ဘူးကွငါတို့ကိုဝင်လို့ဖို့ဆိုတာဒီကောင်တော့မလွယ်ဘူးဒါကြောင့်လုံးလို့ရတဲ့လူကိုလုတ်သွားတာထင်တယ်နေုံခဏမှာဒီကိစ္စအားလုံးရဲ့အဖြေကတလိုင်းလေးစီမှာပဲရှိတယ်တလိုင်းလေးကိုငါအရှင်းလို့ခြင်းနဲ့အဲ့ဒါမင်းတောင်းဝင်ယူပေးစစ်ချဖို့တော့ငါ့ကိုမင်းစစ်ချအချိန်ကည7နာရီခွဲရန်ကုန်မြို့တွင်မြေသီးဟိုတယ်ဖြစ်စီည12နာရီအထိတွင်ပိတ်သိမ်းကြရသည်29လမ်းထိပ်တွင်တည်ရှိသောအွန်လောက်ဟိုတယ်မှပိုင်ရှင်တရုတ်သည်နောက်ထပ်လာသောဧည့်သည်များကိုလက်မခံဘဲနှင်လွတ်နေ၏ဆိုင်ခန်းရှိတောက်လက်ဆောင်ဝိုင်းများကိုလည်းမကြမီစိုင်ပိတ်တော့မည်ဖြစ်ကြောင်းဝိတ်တာအချို့မှလိုက်လံသတိပေးနေသည်အချို့ကရမကအရှင်ဖြင့်စကားစောင့်မပြတ်ကြသည်အချို့ကဟိုတယ်မယ်ကလေးများနှင့်တန်ရောစင်မပြတ်သည်အပြင်ခေါ်သွားရန်ဈေးမတည့်နိုင်သည်ထိုချိန်တွင်ဟိုတယ်ထဲသို့လူနှစ်ယောက်ဝင်လာသည်တယောက်ကအရက်ထောင်ထောင်မောင်းမောင်းတယောက်ကအသားဖြူဖြူဘိုကေအလဲခွဲနှင့်နောက်နေ့မှလာခဲ့ပါတော့ဆရာကီးတို့အဲ့ဒါလက်ခံလို့မရတော့လို့ပါစိုင်ပုတ်တယ်မယ်မချုပ်ပြီဆော်ရီမင်းကငါ့ဘာလို့ထင်လို့လဲပိုကေလေခွဲကပြောလိုက်သည်အော်ဆက်ကီးပါလားချားလူတွေကိုလက်မခံဘူးပြောတာပါဆက်ကီးတို့ဆိုရင်အွန်လော့ကအကားဖွင့်ထားရမှာပေါ့အေးဟုတ်ပြီဒါပေမဲ့ငါတို့အကြာကြီးမနေပါဘူးမင်းတို့စီမှာငါတို့တွေ့ကျင်တဲ့ကောင်မောက်ကောင်ရှိလို့လာတာဘယ်သူလဲဆက်ကီးတို့တွေ့ကျင်တဲ့ကောင်မကဘယ်သူလဲဟိုတနေ့ကမှ China Stan ကတရုတ်နှင်ထုတ်လိုက်လို့ဒီကိုပြောင်းလာတဲ့ကောင်မလေအော်အတောင်းလားအတောင်းကိုပြောတာလား
เอ้ဟုတ်တယ်ငါတို့ကိုခန်းတစ်ခန်းစီစဉ်ပြီးပြီးရင်အဲ့ဒီကောင်မကိုလွတ်လိုက်ပြီးတော့ဘီယာနှလုံးနဲ့ကုန်းမောင်ကြီးကျော်တဝဲပြီးစဖုံမှုပြန်သွားလို့ကုန်းမောင်ကြီးကျော်မရတော့ဘူးဆက်ကီအခြားဘဲကင်တို့ဘာလို့တော့ရှိတယ်စဖုံမှုရှိလဲမင်းကိုယ်တိုင်ကျော်ကွာဟုတ်ပြီလားကုန်းမောင်ကြီးကျော်ပဲလိုချင်တယ်ဟဲ့ကောင်လေးဒီကစီယာကီတွေကိုအပေါ်တဲ့အခန်းသုံးကိုပို့ပေးလိုက်ပြီးရင်ဘီယာနှလုံးချပေးလိုက်ငါကုန်းမောင်ကြီးကကြော်လိုက်အောင်မယ်ပိုင်ရှင်တယောက်မှာပြပြတလဲဖြင့်စပိုခန်းထဲသို့ဝင်သွားသည်အခန်းသုံးထဲသို့မတောင်းတကားဖွင့်လိုက်သည်နှင့်ဖြောင်းကနေအတန်နှင့်အတူပုံလျက်သားလဲကျသွားသည်ဖော်တယ်မထားလန်းနေငေါ့အောင်မမီလားဟမ်ငါကြော်သိမ့်လေမတောင်းကနှကန်းဝရင်စို့နေသောသွေးများကိုတုပ်ပြီးတလိုင်းလေးကြော်သိန်းကိုပြူးကြောင်ကြောင်ကြည့်နေသည်ငါတို့ကနင်းကိုမရင်းချင်းလို့နင်းကနင်းလင်ဖို့တို့ကိုသွားတိုင်နေဟုတ်လားမတာမောက်နောက်ဆုံးတော့နင်းငါတို့နယ်မြေကိုရောက်လာရတာပဲအေးတညနင်းကိုအဝါလုံပြီးမှရန်ကုန်မြေထဲပြစ်ချပြင်မယ်ကိုကြော်သိန်းရဲ့အတောင်းနောင်နှောက်ရပါပြီအတောင်းကိုခွင့်လို့ပါတောင်းပန်ပါတယ်အောင်မယ်လင်းအောက်ပုတ်ရှိတော့ကအချိုးကတမျိုးနင်းလင်ကိုနင်းခေါ်လာပြီငါဆိုင်ကိုဖြတ်စီငါတပည့်ကိုအဲ့နဲ့ချုပ်သွားတော့ကနင်းဒီလိုစကားပြောလာကြာပါလေအကိုကြီးဒီကောင်မို့အကိုကြီးအရင်လှုပ်ပြအာကြီးကြွတင်းတဲ့ကောင်မို့အကိုကြီးအတွက်ညီလေးကဝင်းနေလက်ဆောင်ပေးတာအရမြင့်မြင့်ဗလာတောင်းတောင်းတဲ့လူကတီတစိတ်ဘီယာပလင်းကိုမော့တောက်နေရမှပြုံးပြလိုက်သည်ထို့နောက်ထိုင်နေရမှထလိုက်ပြီးမတောင်းရင်အင်ကြီးခုတ်ကိုဆွဲမလိုက်သည်ထံပေါင်းကြောင့်အင်ကြီးဇာတော်မှုအင်ကြီးအရှိပိုင်းမှကျဲသည်များတပြုတ်ပြုတ်ပြုတ်ကုန်သည်မတောင်းဤခန္ဓာကိုယ်အရှိဘက်ချမ်းကဇာဘော်လီအနီရောင်မှလွဲပြီးအကာအကွယ်မရှိတော့ဘလာတောင်းတောင်းလူကမတောင်းကိုစပွဲပေါ်သို့မှောက်တင်လိုက်သည်တလိုင်းလေးကြော်သိန်းကဘီယာတလုံးကိုဂိုက်တံဖြင့်ဖောက်ပြီးမော့တောင်းရင်းမြင်ကွင်းကိုရတာခံကြည့်ရှုနေ၏မလုကြပါနဲ့ရှင်မလုကြပါနဲ့မတောင်းတန်ကခက်ပြက်ပြက်ထွက်လာ၏တစ်ဆက်ထဲတွင်တကားခေါက်တံကိုကြားလိုက်ရသည်ကုန်းမောင်ကြီးကျော်လာပို့တာပါတလန်းလေးကျော်တင်းကဘီယာပလင်းကိုစောင့်ချလိုက်ပြီးရတယ်ကိုကြီးလှုပ်စရာရှိတာလို့ကျော်တင်းကတကားကိုထောက်ဖွင့်လိုက်သည်တကားဝတွင်ပကံကင်ထားသောလူတယောက်ပေးအထဲဝင်မလာနဲ့ဟဲ့ကောင်နောက်ထပ်ဘီယာနှလုံးထည့်ယူခဲ့ကြားလားကျော်သိန်းကပြောပြောဆိုဆိုဖြင့်ပကံအားလှမ်းယူရင်းကြည့်လိုက်ရာပကံတွင်းတွင်ကုန်းမောင်ကြီးကျော်များမရှိဘဲပရိဒါများသာချိုးထည့်ထားသည်ကိုတွေ့လိုက်ရသည်ဝုံကလေးတန်နေအတူကျော်သိန်းနောက်သို့စောင့်ကန်ခံလိုက်ရသည်အခန်းအတွင်းသို့ဝင်လာသူကကန္နမတောင်းကြီးသူ့နောက်တွင်ဆံမနှင့်ငညွန့်တို့ဝင်လာကြသည်ကနမတောင်းကြီးကချင်းကျိုးကိုလက်တွင်ပတ်ကတလိုင်းလေးကြော်သိမ့်ဤမျက်ခွက်ကိုခွာထိုးတော်သည်ငညွန့်ကပါလာသောဇာဝီတို့ဖြင့်မတောင်းအားမတရားပြုကျင့်နေသောလူထွားကြီးကိုဝင်ရိုက်သည်လူထွားကြီးမှာကုန်းကုန်းကွားကွားဖြင့်ဘာလို့ရမှန်းမသိဖြစ်နေပြီးကပတ်ဖြုတ်ပြီးခြေချင်းဝတ်သို့ပုံကြနေသောသူ့ဘောင်းမီကိုကောက်ဝစ်သည်သို့သောငညွန့်အဆက်မပြတ်ရိုက်နေသဖြင့်လက်တစ်ဖက်ကငညွန့်ဤဒုတ်ကိုကာနေရ၏မတောင်းကဝစ်လစ်စလစ်ဖြင့်အခန်းတောင်းတွင်ကပ်နေသည်လူသွားကြီးကဘောင်းမီဝစ်ဖို့မကြိုးစားတော့ဘဲငညွန့်ဤဒုတ်ချက်များကိုရှောင်းကာငညွန့်ကိုဝိုက်လက်သည်တစ်ချက်ဖြင့်ထိုးချလိုက်လေသည်ငညွန့်ကစပွဲပေါ်သို့ပုံလျက်ကျသွားသည်တိုက်ပွဲကိုကြောင်ကြည့်နေသောဆံမကသတိဝင်လာပြီးခါးကြမဓမ္မကိုထုတ်ကာလူသွားကြီးကိုပြေးခုတ်သည်လူသွားကြီးကကိုကိုရိမ့်မိရှောင်လိုက်သဖြင့်ဆံမအရှိန်လုံးကရှေ့သို့ဟတ်ထိုးလဲကျသွားသည်လဲကျသွားသောဆံမကိုလူသွားကြီးကခုံအုပ်လိုက်သည်တလားလေးကြော်သိန်းကိုခွာကထိုးနေသောကဏမာကအခန်းတွင်းအခြေအနေကိုသတိထားမိလိုက်သည်ငညွန့်ဒီကောင်ကိုလာချုပ်ထားစပွဲပေါ်တွင်လဲနေသောငညွန့်ကနဖူးမှသွေးစာများကိုတုတ်ကာကဏမာဖိထားသောတလိုင်းလေးကြော်သိန်းကိုလာချုပ်သည်ကနမာကစံပါနှင့်လုံထွေးနေသောလူထွားကြီးကိုဝင်ထိုးသည်စံပါကအောက်တွင်သွေးလူလူဖြစ်နေကြပြီ
ကနမာကလက်သေးတွင်ပထားသောချင်းကျိုးကိုဖြီးပြီးလက်နှစ်ဖက်ဖြင့်ချင်းကျိုးကိုကင်ကလူထွားကြီးလေပင်ကိုလိမ်ညှစ်လိုက်သည်လူထွားကြီးနောက်လန်ကြလာပြီးရုံးကန်နေရ၏ကနမာပေါ်သို့လူထွားကြီး၏ခံကကိုပြကြလာသည်တိုးတော့ကနမာတောင်းဤလက်နှစ်ဖက်မှသွေးများကြသည့်အထိချင်းကျိုးကိုတင်းတင်းကြပ်ဖိဆွဲထားစေပင် လူသွားကြီးလေပင်ထဲသို့ချင်းကျိုးကဇာတဇမြုပ်ဝင်နေသည်မကြာမီဝုန်းကနေအတန်ကြီးဖြင့်လူသွားကြီးကတစ်ချက်ခုန်လိုက်ပြီးငြိမ်ကြသွားတော့သည်မျက်လုံးနှင့်ပါးစပ်ထဲမှသွေးများကကနမာတောင်းဤပေါ်သို့စီးကြလာ၏ဆံမကအောက်ကျနေသောဓမ္မကိုကောက်ကလူသွားကြီးရင်မက်ကိုဇက်တိုက်ဝင်ခုတ်သည်ဟေ့ဆံမတော်ပြီဟာတော်တော့သေနေပြီဟာ လူသွားကြီးခန္ဓာကိုယ်အောက်ပြည်သောကန္နမတောင်းကြီးကလှမ်းအောင်မှဆံမကကျက်သွားသည်ထိုခါမှကန္နမကလူသွားကြီးကိုဖယ်ကထလာသည်ငါလိုးလိုမှာပဲဆံမစောက်ကလေးရဲ့သေနေပြီဟာမင်းကဇက်တိုက်ခုတ်နေတော့ဒီနွားကြီးသွေးကြီးကငါမျက်နှာမှာအကုန်စင်ပြီးရှိုးပဲ့ကုန်ပြီမခွန်းနဲ့မှာပဲဟိုဘီယာပလင်းပေးစမ်းကွာဆံမကတလိုင်းလေးတောက်လဲစားဘီယာပလင်းကိုယူက ကနမာကိုပေးလိုက်သည်ကနမာကဘီယာပလင်းကိုယူပြီးအထဲမှဘီယာဖြင့်သူ့မျက်နှာကိုတက်လိုက်သည်ထို့နောက်ကိုအင်ကြီးပေါ်မှပေနေသောသွေးများပေါ်ဘီယာဖြင့်လောင်းချလိုက်၏ထို့နောက်ခုံမော်တွင်ထိုင်ပြီးကြံနေသောဘီယာတစ်လုံးကိုအသင့်ရှိနေသောဖန်ခွက်ထဲသို့ငှဲ့တောက်လိုက်သည်အတောင်းအောက်ကနေသွားဆောင်ခဏနေမောင်စင်းခဲ့မယ်ကနမာတောင်းကြီးက သူ့ကိုအင်ကြီးကိုချုပ်ကမတောင်းကိုပေးလိုက်သည်မတောင်းကသွေးတို့ပေးကြံနေသောကိုအင်ကြီးဖြင့်သူမအဆက်ကိုကာဝယ်ကကြောက်ကြောက်ရွံ့ရွံ့ဖြင့်အောက်ဆင်းဖို့ပြင်သည်အတောင်းခဏနေဦးအတောင်းကိုခုနမတရားကျင့်တဲ့ခွေးကောင်ရဲ့သေခြင်းစိုးကိုအားရအောင်ကြည့်တော်မတောင်းကကြမ်းပြင်တွင်သွေးလူလူဖြင့်တည်နေသောမသားကြီးကိုတစ်ချက်ကြည့်ကအောက်သို့ဆင်းသွား၏ သူနှင့်တွေ့လျင်မင်းသားတယောက်လားစမက်ကြကြဝင်ပြီးရှက်တော်သောကနမာတောင်းရင်သည်သူရှိတွင်ပင်လူတယောက်အားတက်ပြီးအေးအေးဆေးဆေးဘီယာငှက်တော့နေသည်ကိုမှတ်တောင်းမြင်လိုက်ရသည်တလိုင်းလေးကြော်သိန်းကိုအရှင်ဖမ်းရမည်ဟုလမ်းတော်ဖိုတော့ကသူ့ကိုတာဝန်ပေးလိုက်ကြောင်းကနမာတောင်းရင်သူ့ကိုလာပြောစဉ်ကလေတံကခအေးအေးလေးသို့သောစမက်ကြကြဝင်ပြီးဂျစ်ကန်ကန်ပုံစံဖြစ်တော်လဲသူနှင့်ဆိုလျင် ရှက်ရုံတက်သည့်လူမိုက်လေးအတွက်သူစိုးရိမ်ခဲ့သည်ပုံနာပါထွင်း၏လူမိုက်တွေကြားထဲသူချစ်သောလူမိုက်လေးကိုမာယူရဲတုံးမဝင်စေခြင်းငယ်ထို့ကြောင့်သူကိုတကြက်ထားပြီးတလိုင်းလေးကိုမျှရန်အကြံကိုလဲသူပဲပေးခဲ့ခြင်းဖြစ်သည်ချိုင်းနာစတန်ဟိုတယ်တွင်ဖောက်တယ်နှင့်ပြဿနာတက်ပြီးနှင်းထုတ်ခံရသည့်ဆိုသည့်လုံးဆက်ကိုကနမာနှင့်ဟိုတယ်ပိုင်ရှင်လောက်ဝီတို့ပူးပေါင်းဖန်တီးကြသည်နောက်ရက်တွင် မတောင်းကပုံနာဖာတို့နေမိတဲ့မှအွန်လောင်းဟိုတယ်တွင်အလုပ်ဝင်ခဲ့၏မတောင်းတွက်ဆသည့်အတိုင်းပင်သုံးရက်မြောက်နေ့တွင်ထိုသတင်းအနှံ့ကိုရလာသည့်တလိုင်းလေးကျော်သိန်းသည်ပုံရှိုးကွယ်ဖြောင့်နေရာမှထွက်လာပြီးသူမထံရောက်လာတော့၏။ကျောင်းတော်ကရန်စရှိကြသည်ကိုအခုတော့ကနမာတို့လက်ထဲသို့ကျော်သိန်းဆင်းသက်ရပြီ။ကဲဖုန်ကြီးအိုကြီးကိုဒါနဲ့ထိုးတက်ရတဲ့တတိကကြီးကိုထူလိုက်ပါဦးငညွန့်ရ။ ငညုံကတလိုင်းလေးကျော်သိန်းကိုဆွဲထူကကန္နမထိုင်နေသောဇွဲရှိတွင်ဒူးထောက်ခိုင်းလိုက်သည်။ဆံမကြီးကောင်းလေးခုနဒီခန်းထဲလာတော့ငါကုန်းမောင်ကြီးကျော်လာပို့တာကွာ။ကုန်းမောင်ကြီးကျော်တွေမောက်ကုန်ပြီလားမသိဘူး။လက်ကျန်ကုန်းမောင်ကြီးကျော်ပကံလေးယူခဲ့ပါအောင်ဟာ။ဆံမကအောက်ကျနေသောပကံလေးတို့ကျမ်းပင်မှဗရိတ်သားများကိုလိုက်ကောက်ထည့်ပြီးကန္နမရှိသို့လာချပေးသည်။ တလိုင်းလေးကျော်သိန်းကမျက်နာတစ်ခုလုံးဖူးပြောင်နေပေပြီ။ကဲငါတို့ရဲ့တရားကောင်းကြီးတလိုင်းလေးကျော်သိန်းကိုသူစားကျင်တဲ့ကုန်းမောင်ကြီးကျော်လေးတွေးလိုက်ကြသောကွာ။ငညွန့်ဒီကောင်းပါဆက်ကိုဖျက်လိုက်စမ်း။ငညွန့်ကလက်တစ်ဖက်ဖြင့်ကျော်သိန်း၏ပန်းတစ်ဖက်ကိုညှစ်ကာတစ်ဖက်ကစပင်ကိုဆွဲလျက်မော့ခိုင်းလိုက်၏။ကဲအားရပါရစာလူမိုက်ကြီးရေ။ကနမတောင်းကြီးက
ပရိဒါကျိုးများထင်ရှားသောပကံဖြင့်တလိုင်းလေး၏ဟနေသောပါးစပ်ကိုတိကလောင်းထည့်လိုက်သည်ပရိဒါအချို့ကထွက်ကြပြီးအချို့ကပါးစပ်ထဲဝင်ကုန်သည်ငညွတ်လွတ်လိုက်တော့ငညွတ်လွတ်ပေးလိုက်သည်နှင့်ကန္နမာကတလိုင်းလေးကြော်သိမ်း၏ပါးကိုဘယ်ပြန်ညာပြန်ရိုက်ထည့်လိုက်သည်ပါးစပ်တွင်းမှပရိဒါအဆများသည်ပချောင်တစ်ဖက်ကိုစိုက်ဝင်ကုန်ပြီးတွေးစများနှင့်အတူထွက်လာ၏တလိုင်းလေးမှာနာကျင်လုံးသဖြင့်လဲကျနေလျက်ကကဏမာတောင်းယူကိုလက်အုပ်ချီကတောင်းပန်နေလေတော့သည်ကဲရပြီဒီကောင်ကိုဖိုတိုစီခေါ်သွားမယ်ဆမမင်းယူလာတဲ့ဂုံနေထဲဒီကောင်ကိုထဲ့ကွာကဏမာတောင်းယူကသူ့ခြေရင်းတွင်လဲကျနေသောတလိုင်းလေးကိုချရော့ဖြင့်တွန်းဖယ်ကထားလိုက်သည်ကဏမာတောင်းယူအောက်ထက်သို့ဆင်းလာသောအခါမတောင်းကကောင်တာဘေးတွင်တုံကြီးလေပိုင်ရှင်တယောက်မရှိတော့ပဲစပွဲထိုးလေးတယောက်သာပြူးကြောင်ကြောင်ဖြင့်ထိုင်နေသည်ကဲအတောင်းလာမောင်အင်ပြန်လိုက်ပို့ပြီးမယ် sorry နော်အတောင်းရှိမှမောင်လုံးပုံကိုင်ကိုနည်းနည်းလေးကျန်းသွားတယ်ကရမတောင်းကြီးကမတောင်းကြီးခန္ဓာကိုယ်ကိုတိုင်းဖက်ရင်းအပြင်သို့ခေါ်ထုတ်လာသည်မတောင်းကြီးစိတ်ထဲတွင်မူဖျားကြီးဒါနည်းနည်းလေးကျန်းလာတယ်လားရှင်ရဲ့ဟုသာရေးရွမိတော့ဤကဏမတောင်းရင်နဲ့မတောင်းကကားရှိကန်းတွင်ထိုင်လိုက်သည်ငညွန့်နှင့်ဆံမကတွေးတွှွှွှွှွှဖြင့်တလိုင်းလေးကြော်သိန်းကိုထိတ်လာသောကိုနေအိတ်ကိုကြားတွင်ညက်လျက်ကားပေါ်တက်ထိုင်လိုက်၏မတောင်းရင်မိကန်နံများမှတွေးညီနံကိုဖုံးလွှမ်းခြင်းကမတက်တာကဏမတောင်းရင်ကကားကိုလမ်းမတော်ဘက်သို့မောင်းထွက်လိုက်သည်ကဏမကြီးတို့တော့ရှေ့ဆက်ပြီးပွဲကြီးပွဲကောင်းစော်ရအောင်မယ်ထင်တယ်ဗျကဏမတောင်းကြီးကစကရက်မိကုံးငွေများကိုမှုတ်ထုတ်လိုက်သည်ဘာလို့လဲကွာငညွန့်อ่ะဟာဘာလို့ရမှာလဲဗျခုနကြွတို့တက်ခဲ့တာပုံနာပါထုံးရဲ့မွေးစားသားအလာဝကစိန်ကြီးလေဟေး